Mau lo kaya juga ma, lin lo kaya juga aku. Kau salam biadu, kita sensi deh. Yoji bila kaya, sunyi tawu terau. Kau datang piye, yuni lebih ter. Tu pleures toi zimé Louré à l'eau Son nom naïna Jom chile A ta seja Tokaya zire Wane zede ke De ke pieta yame Nuyene se trigo De ke la lotuye Yaya à l'eau La patoisine Oua le matin Que n'a pas chaya là-bas Dimié l'okama Pagoumam se la mané Dimié jintaku Tukime piapé Naïla Sintriyaye Kuro osu tua mawa Maulo kaya digama Lilo kaya digago Kosong lembiadu Kete shenshire Yonji bila kaya Sonye te wite rao Kora ton piuye Nune lebute Chupwe no toazime Lure alo Musono naina Chom shire Ata seja Doka yao zire Wane zideke Tege piata yame Nungene sentwego Tege na lontine Yaya alo La patwa zime Wane mate Kenave shau yanaba Kuro osu tua mawa Wane mate Kenawe shau yaraba Tiyere lokama Bagu mamsu lembane Tiyere jitaku Tekime pi epi naina Sindri aye Kuro osu อาเมนดิฉันเลยอาเมนจานาสิยาสิยาเพื่อนของจิตวิบัติอาเมนอารมณ์ไม่มิงลาบ้างทารุพยาเก้าเมียบาร์เอเมนจมารุกูดูดิอันนี้ตายอ๋อท่านมันปูสาวเนี่ยดูดกว่าพยาเอโนกบัตรกูลีลาคุยยาสิเอ ดาพยาดขิงอ่ะจมารุสอดเล็กมีออกมาชีเร่ยงจีดูมีอันเนี่ยดูจมารุมองหน้ามากูมีอันไหนตาปีจินพี่เด้เอเมนจมารุเอ็มจันลาบ้าบีโรมาเก้าโมเน่ชิมวังโกกเวจิมาเลยจมารุปาวยาเร่ยคุดปั่นพยากาเลยแต่เช้าวันนี้เราอาพี่เนาะจมารุกูสกัดทำมันเบี้ยวไหมมันเนี่ยจมารุเบี้ยวแค่บีบีมิงลาชีเร่บัวแต่ตาสุระ ตะเคียนเยซูเนี่ยตุยเรนี่ก็สาบานเลยเอเมนเนาะมิงลาชีเนี่ยตัดตาสุราตะเคียนเยซูเนี่ยตุยเรนี่ก็สาตะเนียเปียนสุยเยซูคริสต์ตัวโกมิมิเยเกเตนปันเชตันตะเคียนเนี่ยเปียนยงจีละขันเนี่ยนี่ฮะจมารุบัวตัดตามามิงลาชีดอนี่กูสาติจินผิดเดเอเมนคณะสุตองยาวอภพยาเฉยนายด้วยกูรอกูเยซูตินเลยกูรอตะเมียตะสาปลาบาพ
Kuro atong kan ma pa. Kuro temi ye atat ta lat tor ma at ba de. Sat kat ba de kuro tong pi ro mu ba. Kuro pyo lo do saka ko. Swa dik myo ma shi de yong chi do tu kuro ko chit do tu de ko. Temi ye nau sha sat ko atong pyu pe bi kuro pyo ba pa. Kuro khon a pe ba pa. Kuro ti sao pe ba pa. Ayaw ta ye winyin mye si winyin na ko le phwin pe bi ro ma. Winyin na long da ne nga khan nai do akwin pe ba mi chaung su taung ma de pa. Anaw she atasi ma da မြတ်ကိုလည်းသခင်ရဲ့ရှုနာမနဲ့ဖေရှားပါတယ်။ဟာလေလုယာ။ကိုရောဘုန်းတော်ထင်ရှားမဲ့အချိန်ဖြစ်စေပါမည်အကြောင်း။သခင်ယေရှုဘုရားနာမတော်မြတ်၌စက္ကန့်အနံဆုတောင်းပါ၏။အာမင်။ကျွန်မဘာကြောင့်ခဏခဏယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်တဲ့သခင်နေဖြင့်ယုံကြည်လက်ခံဖို့တိုက်တွန်းရသလဲဆိုတော့အဲ့ဒီအရာဟာကျွန်မတို့ဘဝအတ္တတာတစ်လျှောက်လုံးဘဝအတ္တတာတစ်ခုလုံးလူဖြစ်လာပြီဆိုရင်မဖြစ်မနေအမိအရာရယူရမယ့်အရာဖြစ်တယ်နော်ဒါကြောင့်မလို့ကျွန်မအချိန်ချင်းတိုက်တွန်းခြင်းဖြစ်တယ်ဒီနေ့လဲကျွန်မထပ်မံပြီးတော့မှဖိတ်ခေါ်လို့နေကျွန်မတို့အတ္တတာမှာသခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပါရှင်တန်သခင်နေဖြစ်ယုံကြည်လက်ခံခြင်းမရှိသေးဘူးဆိုရင်ဒီကနေ့ဟာချစ်တော်ညီကောင်မတို့အတွက်အချိန်ကောင်းဖြစ်တယ်အာမင်အမြန်ဆုံးအဲ့ဒီသခင်ယေရှုမိတ်ဆွေရဲ့နှလုံးသားတကားရှိမှရှက်ပြီးခေါင်းလျက်ရှိတဲ့သခင်ယေရှုကိုအမြန်ဆုံးလက်ခံလိုက်ပါအာမင်ဆရာတယောက်ကဘာပြောလဲဆိုတော့တို့ရဲ့တခုရှာခရခိုင်တဆင်အငယ်တဆင်မှာတခိုးဒီကိုချင်းတက်ချင်းဖြက်စီချင်းကဒါလာတိုင်းငါမူကသူတို့ကိုအသက်လွတ်ယုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတည်းလို့ပြောတဲ့အတွက်သခင်ယေရှုဟာတဲ့တခိုးမောက်တဲ့အတွက်ခမားနှလုံးသားတွေကိုခိုးပြီးတော့မဝင်ဘူးတဲ့ဓမြမောက်တဲ့အတွက်ကြောင့်မလို့ခမားနှလုံးသားတွေကိုအထမမဝင်ဘူးတဲ့နော်သခင်ယေရှုဟာခမားကိုကောင်းချီးပေးခြင်းလို့ခမားနှလုံးသားတကားကိုခောက်နေတယ်ဒီနေ့မိတ်ဆွေရဲ့နှလုံးသားတကားကိုလည်းယေရှုခောက်နေပါတယ်အာမင်အမြန်ဆုံးဖွင့်ပေးလိုက်ပါနော်ကျမဟိုကျမဖတ်ဘူးလေမကြာခဏလည်းပြောလို့ရှိတဲ့ဒီတရားပရိသတ်တွေတောင်ကြားဘူးကောင်းကြားဘူးလောက်တဲ့အကြောင်းအရာလေးတစ်ခုနဲ့ကျမအစပြုခြင်းလေကျမအားငုံတော့ခဏခဏကြားမှာပါအဲ့ဒါကဘာလဲဆိုတော့အော်လွန်ခဲ့တဲ့အနှစ်20လောက်ကဆိုရင်ကျမတို့တိုင်းပြည်မှာ20တောင်မကောက်30လောက်ကဆိုကျမတို့တိုင်းပြည်မှာတင်ဘောသားနိုင်ငံသားတင်ဘောသားတွေခေတ်စားတယ်နော်အဲ့တော့ဒီနိုင်ငံသားတင်ဘောသား၄ယောက်ကတဲ့တနေ့ကျတော့အဲစိတ်ကန်းတစ်ခုမှာခဏရက်တယ်တဲ့တညအပြင်ထွက်ခွင့်ရတယ်အဲ့ဒါနဲ့သူတို့ကုန်းပေါ်တက်ပြီးတော့မှဟိုတယ်တစ်ခုမှာသူတို့တဲတယ်ချက်ကင်လုပ်တယ်လုပ်ပြီးတော့ရောက်တုံးရောက်ခိုက်ဆိုတော့သူတို့တခါတည်းအပြင်ထွက်ပြီးတော့မှပျော်ပါးကြတာပေါ့ကွယ်အဲ့ဒါနဲ့သူတို့ပျော်ပါးပြီးတော့မှသူတို့နောက်နေ့မနေ့မနေ့9နာရီလောက်ဆိုရင်တော့သူမဖြစ်မနေတင်းပေါ်မှာပြန်တက်ရမှာဆိုတော့သူတို့ကြိုက်တဲ့လောက်ပျော်ပါးပြီးတော့သူတို့ပြန်လာတယ်ပြန်လာပြီးတော့မှတက်လေကားကိုကြည့်လိုက်တဲ့အခါမှာအဲ့တက်လေကားပြက်နေတယ်တဲ့အဲ့ဒီအဲ့ဒီဟိုတယ်မှာလေတက်လေကားတစ်စင်းပဲရှိတယ်တက်လေကပြက်နေတယ်သူတို့နေတဲ့အထက်ကလည်းနော်အထက်20 30လောက်မှာသူတို့နေတာဆိုတော့သူတို့မေးလိုက်တယ်ဒီ reception မှာတက်လေကဘယ်တော့ပြီးမလဲဆိုတော့မနေ့9နာရီလောက်နော်10နာရီလောက်မှာပြီးမယ်သူတို့ကမနေ့9နာရီလောက်ကိုတင်းမောပေါ်ကိုမဖြစ်မနေတက်ရမှာတက်လေက9နာရီ10နာရီလောက်မှာပြီးမယ်ဆိုတော့အဲ့ဒီအချိန်အထိစောင့်လို့မမီတော့ဘူးဆိုတော့သူတို့9နာရီလောက်တက်ရမယ်ဆိုရင်6နာရီလောက်ဟိုတယ်ကထွက်ရမယ်ဆိုတော့မဖြစ်ဘူးငါတို့ဓာတ်ရိုးရိုးလေကားတိုင်းတက်ပြီဆိုတော့ရိုးရိုးလေကားတိုင်းတက်တော့ပြင်းလာတယ်တဲ့နော်အထက်ကအမြင့်ကြီးဆိုတော့ငါတို့ကတော်တော်တနာစရာကောင်းတယ်နော်ငါတို့လက်ထက်မှပဲကြည်ဓာတ်လေကားပြက်ပြီးတော့ငါတို့ဒီတိုင်းချေချင်းတက်ရတယ်အဲ့လိုပြောတော့တငယ်ချင်းချင်းချင်းဟာတဲ့ငါတို့အားလုံးဘဝမှာတဲ့တကယ်ဝမ်းနေစရာကောင်းတဲ့အဖြစ်ပြက်တွေရှိပါတယ်ကွာအဲ့ပြောပါဦးဆိုတော့တတူရီစားနဲ့ကွဲတဲ့အကြောင်းပြောတယ်နော်ဒီဘက်ကိုလှည့်ပြောလို့ဘလို့မှမကြည့်ရပါဘူးအာတငယ်ချင်းကျန်တဲ့တငယ်ချင်းတော့အာမင်းတနာစရာကောင်းလိုက်တာတယောက်ကလည်းသူ့အမေဘလို့ဒုက္ခဆင်းရဲဒုက္ခတွေခံပြီးတော့မှသားသမီးတွေကိုပြုစုပျိုးထောင်ပြီးတော့မှနောက်ဆုံးနော်ဟိုယောဂဆူဆူဝါနဲ့တည်သွားတယ်လို့ပြောတော့နောက်တယောက်ကအာအယောင်းဝမ်းအယောင်းဝမ်းနဲ့စရာကောင်းမင်းရဲ့ဝမ်းနဲ့စရာအကောင်းဆုံးရာပူဝမ်းနဲ့စရာကောင်းတယ်နောက်တယောက်ကလည်းသူ့မိသားစုမှာသူအလုံးပြုတ်ပြီးတော့မှဘလို့ခက်ခဲတယ်ဆိုတာပြောတော့အာဒါလက်တွေ့
နော်တကယ်ကိုဝမ်းနေစရာကောင်းတယ်နောက်ဆုံးတယောက်ကိုမီးတယ်မင်းရောဘလောက်တောင်ဝမ်းနေစရာကောင်းတဲ့အဖြစ်ပြက်ရှိလဲအခုငါပြောမယ်နော်ငါပြောမယ်အကြောင်းအရာလာဝမ်းနေစရာမင်းတို့ကြုံဘူးမှမဟုတ်ဘူးကဲပြောစမ်းပါဦးငါတို့အခန်းတော့ဟိုးအောက်မှာကြံခဲ့ပြီသူတို့ရှိတယ်နော်အခန်းအထက်ကိုရောက်တော့မယ်သူတို့ကတော့က reception မှာအားရတာဟုတ်ဟိုတယ်မှာတော့ထုံးစံရဆိုတော့သူတို့ကအပေါ်တက်လူစုံနဲ့တက်လာတာနော်သူတို့တက်ရောက်မဲ့အထက်ကိုရောက်ခံနေမှပဲတော့ကြံခဲ့တာသူတို့တတိယတော့အတော့မှအဝမ်းအနည်းဆုံးဖြစ်သွားတယ်ဒီနေ့ကျမတို့ကလည်းကျမတို့ကိုကျမတို့တက်မလွန်ကူတော့မှနော်ကျမတို့ယေရှုချီဆောင်တော့မှကျမတို့ရဲ့အသက်တာမှာသူများကတော့မေ့ကြံခဲ့တယ်လို့ကျမတို့မှာယေရှုမေ့ကြံခဲ့တယ်ဆိုရင်တော့အဲ့လောက်ဝမ်းနည်းစရာကောင်းတဲ့လူဟာနော်ကမ္ဘာပေါ်မှာရှိမှာမဟုတ်ဘူးကျမပြောရင်းနဲ့တော့ဝမ်းနည်းတယ်ဟောဒါကြောင့်ကျမအားလုံးကိုကျမချစ်တဲ့သူတိုင်းတွေ့ကြုံရတဲ့သူတိုင်းကိုသခင်ယေရှုခရစ်တော်အားမိမိရဲ့ကယ်တင်ပန်းရှင်သက်သခင်ဖြစ်အမြန်ဆုံးလက်ခံစီခြင်းပါလေအာမင်ဟာလေလုယာနော်ဆိုတော့ဟုတ်ပြီကျမတို့တွေကဘာဖြစ်လို့ကျမတို့ရဲ့အသက်တာမှာနော်ပြီးခဲ့တဲ့မနေ့ကပြောခဲ့ပြီးပြီဖခင်ကလူကိုဖန်ဆင်းပြီးတာနဲ့နော်လူကိုဖန်ဆင်းပြီးတာနဲ့ဖခင်အရင်ဆုံးလုပ်တာကနော်ဖခင်သခင်က God bless them နဲ့သူတို့ကိုကောင်းချီးပေးတယ်ဆိုဖခင်ကကဘာဦးစတဲ့ကလူကိုဖန်ဆင်းစတဲ့ကကျမတို့ကိုကောင်းချီးပေးပြီးသားဖြစ်တယ်အဲ့ဒီအချိန်တုန်းကအာဒံနဲ့အေဝါကအဝတ်အစားမရှိတာလဲရှက်စရာပြမှန်သူတို့မခံစားရဘူးစားစရာမရှိမှသူတို့မစိုးရင်ရဘူးမချမ်းမာမှနော်သူတို့မစိုးရင်ရဘူးဖခင်ကအဲ့ဒီလိုအစတည်းကကောင်းချီးပေးပြီးသားဒါပေမဲ့လောကကြီးရဲ့ကိုအပြစ်ဝင်ရောက်လာတဲ့အခါမှာဖခင်ပေးထားတဲ့ကောင်းချီးဟာဖခင်ကမယုတ်သိမ်းပါဘူးဒါပေမဲ့အဲ့ဒီအရာတွေကျမတို့စီရောက်လာဖို့အတွက် block တွေဖြစ်ကုန်တယ်နော်ကျမမင်းတွေကပြောခဲ့တယ်လို့ရှိပိုက်เนาะခဏလေးပြန်ပြောမယ်တချို့လဲမတိမှာဆိုလို့ရေပိုက်ဖွင့်ထားပြီးတော့မှထိတ်မှရေမလာဘူးဆိုရင်အကြောင်းရင်းရှိတယ်အဲ့ဒါကဘာလဲဆိုတော့လမ်းမှာเนาะဒီရေပိုက်သွားတဲ့တက်လျှောက်မှာ block လေးတွေဖြစ်နေတယ်เนาะပိတ်နေတဲ့ခောက်နေတာတွေရှိတယ်ဒါကြောင့်ဒီနေ့ကျမတို့လည်းဖခင်ကကျမတို့ကိုအာဒံနဲ့အေဝါဖန်ဆင်းပြီးလူကိုဖန်ဆင်းပြီးတဲ့ကကောင်းချီးပေးပြီးသားဖြစ်တယ်။မင်္ဂလာရှိတဲ့အသက်တာကိုဘုရားကပြင်ဆင်ပေးပြီးသားဖြစ်တယ်။ဟာလေလုယ။အေးအဲ့ဒီအသက်တာကိုရဖို့အတွက်မနေ့ကကျမတို့ဘလို့အခက်အခဲတွေကြုံရတယ်၊ပြဿနာတွေဘလို့ရှိလဲ။နော်ချက်ချင်းမရောက်လာတာတွေရှိနိုင်တယ်။ဒါတွေကျမတို့လေ့လာခဲ့ပြီးပြီ။ဒီကနေ့ကျမတို့ဘက်ကအဲ့ဒီခောက်နေတဲ့အရာ၃ခုကိုကျမတို့ဖြောင်းဖို့လိုတယ်။အာမင်။ခောက်နေတဲ့အရာ၃ခုကိုကျမတို့မဖြစ်မနေဖြောင်းဖို့လိုတယ်။ဒါကြောင့်ဆာလန်ချန်ခန်းကြီးတစ်ကိုပဲတစ်ခေါက်ပြန်ဖတ်ရအောင်မတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်လူချိုးတို့ဤလမ်းတွင်မရက်မနေမတိမဲ့မြပြုသောသူတို့၏အစည်းဝေး၌မထိုင်ထာဝရဘုရား၏တရားတော်၌မွေ့လျော်၍တရားတော်ကိုနှိညာမပြတ်ဆင်ခြင်အောင်မေ့သောသူသည်မင်္ဂလာရှိ၏အကြောင်းမူကားထိုသူသည်မျက်နှာမှစိုက်လျက်မိမိအချိန်တန်မှအသီးကိုတီး၍အရွက်မညှိုးနွမ်းတတ်သောအပင်နှင့်တူ၏ပြုလေသမျှတို့၌အောင်လိမ့်သည်တည်းဟုတ်ပြီဒီနေရာမှာပြောသွားတဲ့အရာကမတရားသောသူတွေတိုက်တွန်းခြင်းလူဆိုးတို့လမ်းမှာမရက်မနေဘူးမထီမဲ့မြပြုတဲ့အစည်းအဝေးမှာမထိုင်ဘူးထာဝရဘုရားရဲ့တရားတော်ကိုမွေ့လျော်ပြီးနေညာမပြတ်ဆင်ခြင်းအောင်မေ့တယ်ဆိုပြီးတော့မှပြောထားတယ်အာမင်ဟုတ်ပြီအဲ့ဒီထဲကနေကျွန်မအချက်ကလေးသုံးချက်နဲ့ခွန်အားပေးခြင်း ਨੇ မနေ့ကလည်းနော်ကျမပြောခဲ့ပြီးပြီ။ဘာပြောခဲ့လဲဆိုတော့ဖခင်ကကျမတို့တောင်းပန်ချမ်းစီသမျှထက်တာ၍ထူးခြားစွာတတ်နိုင်တဲ့ဖခင်ဖြစ်တယ်ဆိုတာအေဖက်ခန်းကြီး၃:၂၀မှာပြောထားတယ်။
ဖျားသခင်ကောင်းချီးပေးတဲ့အခါမှာလေဖျားသခင်ကဘုံအာနုဘော၌စံပယ်တော်မူသောစီးစင်ရှိသည့်အတိုင်းသင်တို့အလိုရှိသမျှကိုယေရှုခရစ်အဖင်ပြည့်စုံစေမယ်လို့ပြောတဲ့ဖျားဖြစ်တယ်။ပြီးတော့ကျမတို့မာသဲအခန်း6အငယ်33မှာဘာထပ်ပြောသေးသလဲဆိုတော့နိုင်ငံတော်နဲ့ဖျောက်မှတ်ခြင်းတရားကိုရှေးဥစွာရှာလော့နောက်မှလိုတဲ့အရာတွေကိုထိုက်၍ပေးမယ်လို့ပြောပြန်တယ်။ဒါကြောင့်ဖျားဘက်ကကျမတို့ကိုမင်္ဂလာရှိစေဖို့ကောင်းချီးခံအပ်ဖို့ကိုဖျားဘက်ကအပြည့်အဝဂရုပေးထားပြီးဖျားဘက်ကိုတန်တရားမရှိတော့ဘူး။ဒီနေ့တော့ကျမတို့ဖျားသခင်ကိုအလုံးစုံယုံပြီးကျမတို့ဘက်ကဘာလုပ်ရမလဲဆိုတာလေးကိုစဉ်းစားမယ်။အာမင်ဆိုပထမဦးဆုံးပြောတဲ့စကားကမတရားသောသူတို့ရဲ့တိုက်တွန်းခြင်းတို့မလိုက်တဲ့ဒါကိုကျမအချက်ကလေးတစ်ချက်နော်ခေါင်းစဉ်လေးတစ်ခုအဲ့ဒါကိုကျမတတ်ချင်တယ်အဲ့ဒါကဘာလဲဆိုတော့ listen to the right advice နော်မှန်ကန်သောအကြံဉာဏ်ကိုနားထောင်ဖို့လိုတယ်မှန်ကန်သောအကြံဉာဏ်ကိုနားထောင်ဖို့လိုတယ်ခုနကကျမတို့ရေရောက်မလာတာပိုက်ဖွင့်ထားပြီးရေရောက်မလာတာပထမခောက်နေတဲ့နေရာကဘာလဲဆိုတော့ကျမတို့ကမှန်ကန်သောအကြံဉာဏ်ကိုမလိုက်တာလို့ဆိုမှန်ကန်သောအကြံဉာဏ်เนาะဒီမှာတော့မတရားသောသူတို့တိုက်တွန်းခြင်းတို့မလိုက်အတိတ်ဘယ်ကဘာလဲတရားတဲ့သူတွေရဲ့တိုက်တွန်းခြင်းကိုဘာပြရမလဲလိုက်နာရမယ်ဟုတ်ပြီတရားတဲ့သူဆိုတာဘာလဲမှန်ကန်တဲ့သူဆိုတာဘာလဲလို့ကျမတို့စဉ်းစားလိုက်တဲ့အခါမှာတရားတဲ့သူမှန်ကန်တဲ့သူကိုတနည်းအားဖြင့်ပြောမယ်ဆိုရင်ကျမတို့ godly လို့ပြောတယ်เนาะ godly man godly women godly people လို့ပြောတယ်အဲ့ဒီ godly ဆိုတာဘာလဲလို့ပြန်ပြီးတော့မှစမ်းစစ်လိုက်တဲ့အခါမှာဖျားသခင်စီကဉာဏ်ပညာကိုအတုံးချတော်သူလို့အတိပဲရတယ် wisdom of god ဖျားစီကလာတဲ့ဉာဏ်ပညာကိုအတုံးချတော်သူဆိုဟုတ်ပြီအဲ့ဒီမှန်ကန်တော်သူနော်ဖျားတရားနဲ့မွေ့လျော်တော်သူဖျားရဲ့လူတမန်တော်ကိုချစ်တော်သူတွေရဲ့အကြံဉာဏ်ကိုကျမတို့နားထောင်ပြီး and godly လို့ပြောတဲ့အခါမှာတမန်တော်ကျမ်းစာကိုမလိုက်နာဘူးဖျားခင်ရဲ့အလိုတော်တိုင်းအသက်မရှင်တဲ့သူရဲ့အကြံဉာဏ်ကိုတော့ကျမတို့ဘာလို့ရမလဲရှောင်ရမယ်နော်ဟုတ်ပြီကျမတို့က godly and godly ပြောတယ်နော်ဟောဒီမှန်ကန်တော်သူမှန်ကန်တော်သူဆိုကျမတို့ပြောတယ်ဒီနေ့အဖြစ်ပြောမယ်ဆိုရင်ဖျားသခင်ရဲ့လူဖျားသခင်မှုတ်တဲ့လူလို့ပြောလိုက်တဲ့အခါမှာခုနကကျမ်းစာလဲဘာပြောလဲမတရားတော်သူလို့တော့ပြောတယ် and godly ကိုမတရားတော်သူလို့ပြောတယ်အဲ့လိုပြောလိုက်တဲ့အခါမှာအဲ့စကားကိုကြားကြားချင်းเนาะကျမပြန်ပြောမယ်မတရားတော်သူလို့ပြောလိုက်တာเนาะပြောလိုက်တာ ਨੇ ကျမမျက်လုံးထဲမှာကျမတို့မျက်လုံးထဲမှာဘယ်သူကိုမြင်လဲဘလို့လူမျိုးကိုမြင်လဲဘလို့လူမျိုးကိုမြင်လဲလူဆိုเนาะပြီးတဲ့အခါမှာတောက်စားမှုရိအတင်းပြင်းပြောဒါမျိုးကိုကျမတို့မြင်နေကြမ်းတမ်းတဲ့သူတွေကိုကျမတို့မြင်နေဒီနေ့ကျမပြောချင်တဲ့မှန်ကန်တဲ့အကြံဉာဏ်ကိုပေးနိုင်တဲ့သူနဲ့မပေးနိုင်တဲ့သူဆိုတာကအဲ့ဒါကိုအဓိကထားပြီးပြောချင်တာမဟုတ်ဘူးကျမတို့ကိုတမန်တော်လမ်းကြောင်းနဲ့လွဲတဲ့အကြံဉာဏ်ကိုပေးတော်သူဟာမိတ်ဆွေအတွက်တော့မတရားတော်သူပဲချိုးနေဟာလေလုယာဆရာမအောင်ကိုမပြောဘူးနော်ပရိသလောနဲ့ခုံပေါက်ပြီးတော့မှကျမတို့ကိုမှန်ကန်တဲ့အကြံဉာဏ်မပေးနိုင်တဲ့သူတွေအများကြီးပဲနော်အများကြီးပဲကျမကိုလူတယောက်ကမေးတယ်ဆရာမဘာဖြစ်လို့ဒီလောက်တောင်လူတွေကိုပြောင်းလဲစေချင်တာလဲအဲဝင်ကလေးကိုအရန်မာလို့လှုပ်ချင်တာလဲအဓိကဒီလောက်ခေါင်းမာတဲ့နော်လူတွေကိုထဲ့တော့မပြောတော့ခေါင်းမာတဲ့လူတွေကြားထဲမှာပဲဆရာမဒီလောက်နှစ်ပေါင်း20လောက်အာယုံဆိုင်ပြီးတော့လှုပ်တယ်လေလို့မေးတော့ကျမကိုမှန်ကန်တဲ့အကြံဉာဏ်ပေးခဲ့တဲ့သူရှိတယ်ရှင့်နှစ်ယောက်ရှိတယ်ပထမတစ်ယောက်ကတော့ကျမရဲ့သင်းအုပ်ဆရာသူကအရန်အေဝံဂေလိစိတ်အားထက်သန်တယ်ကျမအရင်နေ့ပြောင်းလဲခဲ့တဲ့အသင်းတော်ကာနီသင်းတော်တောင်တကုံမှာသင်းအုပ်ဆရာမရှိလို့ဆုတောင်းတော့သူ့ကိုရောက်လာတယ်ဒါမဲ့သူကအရာဧဝံဂေလိထွက်တဲ့အခါမှာအသင်းတော်လူကြီးတွေကဘာပြောလဲဆိုတော့ဟာငါတို့ကတိုးထိန်တောင်းတာတငါတဲ့ရောက်လာတယ်ဆိုပြီးတော့သူတို့ပြောကြတယ်ကျမက
သူ့ရဲ့ training အောက်မှာကျမပါလိုက်ပါခဲ့ရတယ်။သူအဝင်ကလေးလောက်တဲ့နောက်ဒီမှာကျမလိုက်ပါခဲ့ရတယ်။ကျမဘဝမှာမမေ့နိုင်ဆုံးအကြောင်းအရာတစ်ခုကပါလဲဆိုတော့ကျမတို့ဒီမိဂလာတော်ကနေမှော်ပြီးကိုသွားဆူတောင်းရင်းနဲ့ကားပေါ်မှာကျမတို့အေးဝင်ကလေးလှုပ်တယ်။ဘယ်လိုအေးဝင်ကလေးလှုပ်လဲဆိုတော့ကျမတို့၃ယောက်ဆရာရဲ့နောက်ထပ်ကျမရဲ့တငယ်ချင်းအာယောက်ျားလေးတယောက်ကျမရဲ့၃ယောက်အဲ့ဒါကိုဘယ်လိုလှုပ်လဲဆိုတော့ကျမကခရီးတယ်လှုပ်ရတယ်။နော်ပြီးတဲ့အခါမှာဆရာတို့၂ယောက်ကတငယ်ချင်းလှုပ်ရတယ်။ကျမတို့၃ယောက်ကားပေါ်တက်တာနဲ့တယောက်နဲ့တယောက်မတိကျအောင်ဆောင်ရတယ်။ဆောင်ပြီးတော့မှသူတို့နှစ်ယောက်အချင်းချင်းတယောက်နဲ့တယောက်ဖရာတရားအကြောင်းပြောတယ်ပြောတာကိုကျမကဘေးကနေမေးရတယ်နော်ဟာယေရှုအကြောင်းပြောတဲ့ခါမှာဩယေရှုဆိုတာဘယ်သူပါလဲရှင်တကယ်ဆိုစဉ်းစားရင်အဲ့လောက်တည်းကမင်းသမီးလှုပ်တင်ပြီဩကျမတီးချင်လိုက်တာနော်ကျမတို့အဲ့ဒီလိုကျမတို့ကနီလာမျိုးစုံနဲ့အေဝံဂေလိလှုပ်တဲ့တင်းအုပ်ဆရာရဲ့လက်အောက်မှာကျမကအမှုတော်ဆောင်ခဲ့ရတဲ့အခါမှာသူ့လက်အောက်မှာကျမအစေခံခဲ့ရတယ်သူ့ရဲ့ train လုပ်ခဲ့ training အောက်မှာနေခဲ့ရတဲ့အခါမှာကျမရဲ့စိတ်ထဲမှာလူတွေကိုပြောင်းလဲစေဖို့ပဲကျမရှိတယ်နော်ဒုတိယတစ်ချက်ကပါလဲဆိုတော့ကျမမနေ့ကပြောခဲ့ပြီကျမဂျေဇုတော်ကျောင်းကျောင်းသွားတက်တယ်ကျောင်းတက်တာ61ကနေ64 63လောက်မှာတော့ကျမဘာပဲပြောပြောအင်္ဂလိပ်စကားတော်တော်ရပြီလေအဲ့ဒီအချိန်မှာဆိုပြီးတော့မှစင်ကာပူမှာလှုပ်တယ်လှုပ်တော့ကျမကအဲ့ဒီဖိလစ်ပိုင်ကနေစင်ကာပူကိုသွားတက်တယ်သွားတက်တဲ့အခါမှာကျမနဲ့အတူတူကြောင်းပြီးခဲ့တဲ့တငယ်ချင်းတွေနဲ့ကျမပြန်တွေ့တော့သူတို့အလောက်ကင်ကောင်းနေရှိနေပြီအဲ့ဒီအချိန်တုန်းကစင်ကာပူပတ်စံ1200ဆိုတာမြန်မာပြည်မှာအများများတယ်သူတို့ဟာငါတို့အင်္ဂလိပ်စာတလောက်မရတာတော့မှငါတို့တလောက်ဒီလိုအလောက်ရတယ်နော်နေလဲလှုပ်ပါလားလှုပ်ပါလားကျမကိုတိုက်တွန်းတော့ကျမအမှန်တိုင်းယောသစွာဝင်ခိုင်းအရန်စိတ်ဝင်စားတယ်ကျမအရန်စိတ်ဝင်စားခဲ့တယ်ဒါနဲ့ကျမ64ပြန်တော့အေးငါပြီးအောင်တော့ကြောင်းတက်လာအောင်မယ်နော်ဂိုင်းကနာလွတ်တယ်ဆိုတော့ငါပြန်ရင်အိမ်မှာတိုင်ပင်မယ်ဆိုတော့ကျမအိမ်မှာပြန်တိုင်ပင်တယ်ပြန်တိုင်ပင်တော့ကျမအမေကစကားတခွန်းမဲပြောတယ်သမီးတဲ့အမေတို့ဒီမြန်မာပြည်မှာမွေးဖွားလာရတာပျောက်ဆုံးသောဝိညာဉ်တွေဖန်ဆီးတဲ့အတွက်ကြောင့်ရရှိမဲ့ဝမ်းမြောက်ခြင်းတရဖူကိုကောင်းကင်ဘုံမှာရဖို့အတွက်မြန်မာပြည်မှာမွေးဖွားလာတာအမေကဒီစကားတစ်ခွန်းပဲပြောတယ်အဲ့ဒါနဲ့ကျမ give up လုပ်လိုက်တယ်ဘယ်တော့မှမစင်စားတော့ဘူးဘယ်တော့မှအပြင်မှာအလုပ်လုပ်ဖို့ကျမမစင်စားတော့ဘူး hallelujah ဆိုလိုချင်တာကကျမတို့ဘသူစကားကိုနားထောင်မလဲတခါလဲအရက်မူးပြီးလာပြောတဲ့သူလဲတမန်တရားဖြစ်ခြင်းဖြစ်နေမှာနော်ဘာကြောင့်လဲဆိုတော့ကျမတို့အတင်းတော်မှာကောင်လေးတယောက်ရှိတယ်။ तू ကနည်းနည်းဟိုမိဘတွေလည်းဟိုတကွဲတပြားဖြစ်တော့ तू ကဒီလိုပဲဟိုယောင်ယောင်ဒီယောင်ယောင်။ဒါပေမဲ့ तू ဘုရားကျောင်းရောက်လာတယ်။ तू တနေ့ကျတော့ဘာပြောလဲဆိုတော့ तू ဘုရားကျောင်းဘာလို့ရောက်လာလဲဆိုတာကို तू ပြောပြတယ်။ तू တဲ့အသက်ကြီးတဲ့ခရိယန်တယောက်နဲ့တဲ့ तू နဲ့အတူတူ तू တို့က music သမားတွေလေ။ဒီဂီတာတီးကြတယ်။ဒီတဲ့အခါမှာအမြဲတမ်းမူးနေတယ်ပေါ့ကွယ်။ဒါပေမဲ့အဲ့ဒီလူကသူ့ကိုဘာပြောလဲဆိုတော့ကောင်လေးမင်းအရာငယ်သေးတယ်ဖះအကြောင်းသွားလို့ပြောတယ်အဲ့ဒါနဲ့သူဖះအကြောင်းရောက်လာတယ်ဒါကြောင့်ကျမတို့ the right advice လို့ပြောတဲ့အခါမှာကျမတို့ကဟာရှိုးနဲ့မိုးနဲ့နေပြီးတော့မှနော်အိန္ဒိယကြီးတစ်ခွဲသားနဲ့နေတဲ့သူစီကအကြံဉာဏ်လို့ပြောတာမဟုတ်ဘူးကျမတို့ဒီတမာချမ်းစာပေါ်မှာအခြေပြုတော့အကြံဉာဏ်ကိုနားထောင်ဖို့လိုအပ်တယ် hallelujah hallelujah တော့တချို့လူတွေကကျမတို့ကိုမာရွင်းနဲ့အကြံဉာဏ်တွေပေးနိုင်တယ်။မာရွင်းနဲ့အရာတွေကိုကျမတို့ကိုသွန်သင်နိုင်တယ်။နော်တခါဘယ်သူပဲဝါဆိုတော့ကျမမပြောတော့ဒါတကယ်အဖြစ်ပြက်။ကျမသိတဲ့မျိုးသမီးတယောက်။ "तू आ तू အမျိုးသားတအားနိုင်တာ။ဘယ်သူ့ကိုမှမရည်ရွယ်ဘူးနော်။တအားနိုင်တာ तू အမျိုးသားကို။လူရှင်မှလည်းနိုင်တယ်လူကွယ်ရမှလည်းနိုင်တယ်။နော်ဒါလည်းသူတိတ်ကုန်ယူတယ်ရှင်တနေ့ကျတော့ဒီကျမတို့အတင်းတော်မှာခရိယန်ကိုယူပြီးတော့မှပြောင်းလဲလာတဲ့အမျိုးသမီးတယောက်ကသူ့စီမှာအကြံဉာဏ်သွားတောင်းတယ်နော်ဟာဒီလိုဖြစ်တယ်ဟိုလိုဖြစ်တယ်သူ့ယောက်ျားဘယ်လိုဖြစ်တယ်ဒီလိုဖြစ်တယ်ဆိုတော့
ယောက်ျားဆိုတာအဲ့လိုကင်တွယ်လို့မရဘူးခပ်ပြက်ပြက်ပြောခပ်ပြက်ပြက်ကင်တွယ်မြင်နေမလားကျမယောက်ျားကိုအမယောက်ျားဘယ်လိုကင်တွယ်လဲဖခင်ကြောင့်လားဆိုသူလာရတယ်နော်မတော်နဲ့ဆိုသူမတော်ရဘူးအဲ့လိုပြက်ပြက်သားသားကင်တွယ်ရတယ်လို့ပြောတယ်တပတ်လောက်ကောင်မလေးဖခင်ကြောင့်မလာတော့ဘူးသူ့အကြံဉာဏ်ကိုနားထောင်လိုက်တာဘာကြောင့်လဲဆိုတော့မျက်နှာတွေဖူးယောင်သွားလို့မျက်နှာတွေပူရောက်သွားတယ်။ကျမရတော်ပြီတော်ပြီအဲ့ဒီအမစကားကိုနားမထောင်တော့ဘူး။နားမထောင်တော့ဘူး။မဆူလို့ချင်တာကကျမတို့အသက်တာမှာကျမတို့တမချန်းစာပေါ်မှာအခြေပြုပြီးတော့မှကျမတို့ကိုပေးတဲ့အကြံဉာဏ်ကိုနားထောင်နိုင်တဲ့သူဖြစ်ရမယ်။အာမင်။နော်။ဒါကြောင့်တခါလေကြာရင်ကျမတို့ကသူများအကြံဉာဏ်ယူတာကောင်းပါလေ။အမြဲတမ်းအဲ့ဒီတမချန်းစာအဲ့ဒီအကြံဉာဏ်ဒီတမချန်းစာပေါ်မှာအခြေပြုသလားအခြေမပြုဘူးသလားဆိုတာနားလည်ဖို့လိုအပ်တယ်။ဟာလေလုယ။အဲ့ဒါကြောင့်မလို့ကျမတို့ကလည်းမလုပ်ဖို့လိုအပ်တယ်။တမချန်းစာဘာဖို့လိုအပ်တယ်။အာမင်။တမချန်းစာဟာကျမတို့နှလုံးရဲ့အသက်ကအခြေအမြစ်ဖြစ်တယ်။ဟာလေလုယ။အာမင်။တော့ဒါကြောင့်တမချန်းစာကိုကျမတို့အမြဲတမ်းလေ့လာပါ။တခါတလေလူတွေအားဖြင့်ကျမတို့ကိုစကားပြောတယ်လို့ဖယားသခင်ကချိန်ဖန်များစွာနှုတ်ကပတ်တော်အားဖြင့်ကျမတို့ကိုစကားပြောပါလေ။အာမင်။နော်ဒါကြောင့်ကျမတို့ကို၌ကတမန်ကျမ်းစာကိုမသိတဲ့အခါမှာခုနကကြည်ယောက်ျားဆိုတာဒီလိုကင်တွယ်ရတယ်လို့ပြောတာတမန်ကျမ်းစာနဲ့ညီလား။ဘယ်ညီမလဲ?ကျမ်းစာကပြောထားပြီးသားအဖက်ဩဝါဒစာမှာဖတ်ကြည့်ပါ။နော်။ခင်မိုးတယ်ရဲ့အောက်ဆိုးခြင်းကိုဝန်ခံရမယ်။ခင်မောတဲ့ရလဲစနီးတယ်ကိုဘာပြရမလဲချစ်ရမယ်လို့ပြောထားပြီးသားနော်ဒါကြောင့်မလို့ကျမတို့တမာချန်းစာနဲ့ညီတဲ့အကြံဉာဏ်ကိုပေးနိုင်ဖို့လိုအပ်တယ်ဒါကြောင့်ကျမတို့လည်းတယောက်နဲ့တယောက်တမာချန်းစာပေါ်မှာအခြေပြုတဲ့အကြံဉာဏ်ပေးကြပါနော်တခါလေကြာရင်ကျမတို့ပေးတဲ့အကြံဉာဏ်တွေဟာတခါတလေကြာရင်လူမျိုးရေးပေါ်မှာအခြေပြုတယ်တခါလေကြာရင်လူမျိုးရေးပေါ်မှာအခြေပြုတယ်နော်တခါလေကြာရင်ကျမတို့ရဲ့ကြုံတွေ့ခဲ့တဲ့အခြေအနေပေါ်မှာအခြေပြုတယ်ကျမစမ်းစာလေးတစ်ပိုက်ဖတ်ပြခြင်းဩဝါဒစာအခန်းကြီး9အငယ်18ဧဖက်ဩဝါဒစာအခန်းကြီး9အငယ်18လွန်ကျူးစေတတ်သောစပြည့်ရည်နှင့်ရင့်မှုခြင်းကိုရှောင်၍ဝိညာဉ်တော်နှင့်ပြည့်စုံလျက်ရှိကြလော။ဆိုကျမတို့ကလွန်ကျူးစေတတ်သောစပြည့်ရည်လို့ပြောတဲ့အခါမှာတကယ်စပြည့်ရည်ကိုပဲကျမတို့မြင်တယ်။မှန်ပါတယ်တကယ်စပြည့်ရည်ကိုဒါပေမဲ့တခါကျမသင်္တန်းတက်တော့ဆရာတယောက်ကဘာပြောလဲဆိုတော့ဝိုင်းလို့ပြောတဲ့ခါမှာတဲ့ကျမတို့ဒီအသက်တာမှာတတိယဆရာကြီးအများကြီးရှိတယ်ခိုင်ကနဆွဲတဲ့ဝိုင်းလူမျိုးဆွဲတဲ့ဝိုင်းဘာသာစကားဆွဲတဲ့ဝိုင်းအဲ့ဒါတွေနဲ့မလွန်ကျူရဘူးကိုကိုကိုအတင်ကြီးတဲ့ဝိုင်းpraise and worship nga u saw ma kaung mae lo tin ne why taya hwa le nga ator song lo tin ne why nga tin daw ga akang song lo tin ne why any why ni ne le lun chu lo ma ya bu shin no any why ni ne lun chu ni ne tu ga mait swe ko a chan nyan la pe de so yin daw yesu pyo de lo be pyo ya a chin sa dan nga naw tu sou lo a law to to le ma pyo ba ne che che pyo baနော်တောင်းတကယ်အရေးကြီးတယ်ကျမအားလုံးကိုလည်းကျမတိုက်တွန်းချင်တယ်နော်ကျမတို့တိုင်းပြည်မှာဒီဝိုင်နေနဲ့ပြည်နေတယ်ကျမတို့တိုင်းပြည်မှာဂိုင်းကနာဆိုတဲ့ဝိုင်နဲ့ပြည်နေတယ်လူမျိုးရေးဆိုတဲ့ဝိုင်နဲ့ပြည်နေတယ်နော်ကျမတတိယသေးတယ်ကျမပြောင်းလဲခါစကလေးမျိုးမှာတွားပြီးတော့ဒီခရုစိတ်မှာတရားတွားဟောတော့တောင်ပြည်လာဘက်နဲ့တာဟန်ဘက်ကလူတွေကငါတို့ဆရာမမတ်မဟုတ်အာငါတို့စကားတင်ရအောင်တောင်ပီလာဘက်ကလည်းတောင်ပီလာဘက်ဆိုဟိုသူတို့အတင်းတော်ပေါ့နော်ဘာဖြစ်လဲဆိုတော့ကျမចောင်းသွားတက်ဖို့အတွက်ကျမဘွဲ့ရော်ကြီးရော်တော့အဲ့တော့
တတောင်းနှစ်ထောင်အရန်များတယ်လေတောင်ပီလာအတင်းတော်ကနေအာနည်းနည်းပေါ့နော်ဟိုတောင်အတင်းတော်ကနည်းနည်းအဲ့လိုပါခဲ့ပြီးတော့ကျွန်မဟိုဘက်ဒီဘက်တရားသွားဟောတောင်ပီလာအတင်းတော်ကလည်းငါတို့ဆရာမမမော်ဖလန်စကားတင်ပေးရအောင်ဘာကစမလဲဆိုအေးတယ်ငါတို့ကျန်းစာကိုအရင်ပေးမယ်နောက်ဆုံးတော့ကျွန်မစဉ်းစားတယ်ဟုတ်ပြီဘာဘာဘယ်ချင်းစကားတင်ကောင်းမလဲလို့ကျွန်မစဉ်းစားတော့ဖလန်စကား53မျိုးရှိတယ်အပေါ့ချင်းစကား53မျိုးရှိတယ်ဟာဒုက္ခပဲနောက်ဆုံးတော့ကျွန်မဆုံးဖြတ်ချက်ချလိုက်တယ်ဘာမှာစကားပဲပြီအောင်ပြောပါတော့မင်းဆုံးပြချက်ချတယ်ဘယ်စကားမှကျွန်မမတင်တော့ဘူးအဲ့တော့မှမျှတမယ်လေဆိုတခါလေးချိုက်သူတို့ကျွန်မအပြစ်မပြောဘူးသူတို့ချစ်လို့ကျွန်မကိုချစ်တော့သူတို့စကားနဲ့စကားပြောချင်လို့ကျွန်မကိုတင်ပေးတာပါဒါပေမဲ့အဲ့နာထက်ပိုလာရင်တော့မကောင်းတော့ဘူးအဲ့နာထက်ပိုလာတဲ့အခါမှာတော့ကျွန်မတို့ရဲ့အသက်တာမှာတန်ရှင်သောဝိညာဉ်တော်နဲ့မပြေဝနိုင်တော့ဘူးတန်ရှင်သောဝိညာဉ်တော်နဲ့မပြေဝဘူးတမာတရား၌အခြေမခံဘူးဆိုရင်တော့ကျမတို့ကိုပေးတဲ့အကြံဉာဏ်ဟာအမှန်ကန်တဲ့အကြံဉာဏ်လားဆိုတာဆုံးဖြတ်နိုင်မှာမဟုတ်ဘူးအာမင်ဟုတ်ပြီပထမခေါက်နေတဲ့ပိုက်ကပါလေမှန်ကန်တဲ့အကြံဉာဏ်ကိုနားထောင်ပြီးမတရားသောသူတွေတိုက်တွန်းတဲ့အကြံဉာဏ်ကိုမလိုရမလဲငြင်းဆန်လိုက်မယ်ဆိုရင်ကျမတို့ကိုဖျားပေးထားတဲ့ကောင်းချီးမင်္ဂလာပိုက်ခေါက်နေတာတခုပါဖြစ်သွားမလဲပွင့်သွားပြီ hallelujah ဟုတ်ပြီဒုတိယကဘာပြောလဲဆာလံမှာမတရားသောသူတွေတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွေမရမနေမတိမဲ့မြင်ပြုသောသူတို့ဤအစည်းဝေးနိုင်မထိုင်လူဆိုးတွေနဲ့လည်းမနေရဘူးမတိမဲ့မြင်ပြုသောသူတွေနဲ့လည်းမနေရဘူးတနည်းအားဖြင့်ပြောမယ်ဆိုရင်မဆိုးတဲ့သူတွေနဲ့နေရမယ်မတိမဲ့မြင်မပြုတ်တဲ့သူတွေနဲ့နေရမယ်ဒုတိယချက်ကပါလဲဆိုတော့ hanging around with the right people no မှန်ကန်သောသူတမာတရားပေါ်၌ယက်ဖျားပေးတဲ့ဉာဏ်ပညာနဲ့အသက်ရှင်သောသူတွေရဲ့ပောက်ဝင်းချင်မှာပဲကျမတို့နေဖို့လိုတယ်အဲ့ဒါအရင်အရေးကြီးတယ်ရှင်အဲ့ဒါအရင်အရေးကြီးတယ်။ကိုရင့်သဩဝါဒစာအာပထမဆောင်အခန်းကြီး15မှာဒီလိုပြောထားတယ်။အခန်းကြီး15အငယ်33မှာကြနဲ့မကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအားဖြင့်ကောင်းသောအကျင့်တလိယိုယွင်းတတ်၏အလွဲမယူကြနှင့်မကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအားဖြင့်ကောင်းသောအကျင့်တလိယိုယွင်းတတ်၏ဒါကြောင့်မလို့ကျမတို့ကိုတမန်တော်လမ်းပေါ်ကလွဲစေမဲ့သူတွေနဲ့သူတွေရဲ့ပတ်ဝန်းကျင်မှာမနေပါနဲ့ရှင်ဒီနေ့ဒီကိုရောက်လာတာဟာမှန်ကန်သောရွေးချယ်မှုဖြစ်သွားပြီမကန်သောသူတွေကြားထဲမှာမိတ်ဆွေရှိနေပြီ hallelujah no ကျမဖခင်ယေရှုတော်ကိုချီးမွမ်းတယ်ဒီမှာဘလောက်များတဲ့ဟိုခရစ်ယာန်တွေရှိမလဲယုံကြည်သူတွေရှိမလဲဆိုတော့ကျမမသိဘူးသို့တော့ကျမကြောင့်လာကြတာမဟုတ်ဘူးဆိုတော့ကျမသိတယ်ကျမကိုလည်းသိတဲ့သူ immediate ရှားပါတယ် no ကျမတို့ four square လူတော်မှာကျမကိုမမတ်မိရှာဘူးဆိုတော့ no သိတဲ့သူအလွန်ရှားပါတယ်သို့တော့တမန်တော်ကိုနာခံခြင်းလို့လာတာမတရားကိုပြောပြမဲ့သူစီကိုလာတာဟာကျမတို့ဒီမှန်ကန်သောလူတွေကြားထဲမှာနေထိုင်ခြင်းဖြစ်တယ်။အာမင်။အာဟာသတခုပြောပြမယ်နော်။အဲကြာဘူးသားဖြစ်ရင်လဲဟန်ဆောင်ပြီးရည်ပေးကြပါရှင်။အဲ့ဆိုတချို့ကဆလာနဲ့ရည်နေပြီလေ။အဲ့တော့ပြောရတယ်ကအားမရှိတော့ဘူး။အာအဲ့ဒီခရစ်ယာန်တယောက်ကတဲ့ကောင်းကင်မရှိငရဲမရှိဆိုတော့လူတွေ ਨੇ ပေါင်းမိသွားတယ်အဲ့လူတွေကသူ့ကိုအမြဲတမ်းပြောတယ်မပူပါနဲ့ကွာငရဲလားဘာမှကြောက်စရာမလိုငရဲများဘာမှကြောက်စရာမလိုလာပါတို့ပြောပြောဘာဘာစားကြတောက်ကြပျော်ရအောင်ဆိုအမြဲတမ်းပြောတော့သူတော့ခရိယံပဲအဲ့ဒီလူတွေ ਨੇ နေရင်းနေရင်း ਨੇ သူကဖျားသခင်ကိုလုံလုံလျက်လျက်စွန့်ပယ်သွားဩတဲ့ဒီလိုနဲ့သူငငယ်ရွယ်နဲ့ပဲတနေ့မှာသူတည်သွားဩတဲ့
ေသွားတဲ့ခါမှာ तू မထင်ထားဘူးဒါပေမဲ့တကယ်ငယ်ရဲပြီ तू ရောက်သွားတယ်တကယ်ငယ်ရဲပြီရောက်သွားတဲ့ခါမှာ तू ပထမတော့စိတ်မကောင်းဘူးတဲ့ငါကွာဒီလူတွေနဲ့ပေါင်းပြီးတော့ငါငယ်ရဲပြီရောက်ပြီအခုတော့စိတ်မကောင်းဘူးဒါပေမဲ့ငယ်ရဲမင်းကြီးကဘာပြောလဲဆိုတော့ငယ်ရဲပြီလို့ပြောလို့လည်းမင်းအရန်စိတ်ပြီးတော့ဟိုတိတ်ပြီးစိတ်မပူပါနဲ့ယူရင်းချေစရာ၃မျိုးရှိတယ်အဲ့ဒီ၃မျိုးတွေကကြိုက်တာတစ်ခုရွေးတယ်ဒါပေမဲ့မင်းဖွင့်ကြည့်လို့မရဘူးတော့တဲ့ငယ်ရဲခန်းကိုနားလေးနဲ့ပဲနားထောင်ပြီးမင်းရွေးတယ်ဆိုပထမတစ်ခန်းကိုသူသွားနားထောင်တော့ပူတယ်ပူတယ်အဲပူတယ်ဆိုအော်နေတာဒီနေ့ကျမတို့ရန်ကုန်ဘလောက်ပူလဲဆိုတာလေမပြောပြတတ်ဘူးကျမညီမကကျမထက်သူကနည်းနည်းဝရတယ်ပေါင်90လောက်ကျမထက်များမယ် तू ကချွေးထွက်လုံတော့ထိုင်နေတာထိုင်တော့ချွေးတွေအရန်ကြပြီးတော့မှ तू ကအလိုပဲထိုင်ပြီးတော့လှုပ်လဲမလို့ဝင်းပဲငေးနေတော့ဟဲ့နေပါစဉ်းစားတာလေနေပါစဉ်းစားလေအာငရဲဘလောက်ပူမလဲဆိုတာတွေးနေတာဆိုတော့အဲ့ဒီလူကလန့်သွားတယ်တဲ့ဟာဒီခန်းတော့မဖြစ်ဘူးနောက်တစ်ခါတော့သွားနာတော့အေးအေး channel channel ဆိုဆောလက်စီဒီရဆောင်းရသည်နော်ဟာ channel ဆိုပြီးတော့မှအော်တယ်တဲ့ဟာဒါလည်းမဖြစ်ဘူးအဲ့လောက်ချိုင်းငါလည်းမရဘူးဒါနောက်တစ်ခန်းသွားလို့အိုးအတန်လေးတွေကတူတူလေးနဲ့ညင်ညင်တက်တက်လေးပဲတဲ့ညင်ညင်တတလေးပဲတူတူလေးပဲကြားဘာပြောနေမှန်းတော့မကြားရဘူးတဲ့ဟာငါတငယ်ချင်းနေနဲ့ပေါင်းခဲ့တဲ့တငယ်ချင်းနေပြောတာမှန်သားပဲငရဲဒီလောက်မဆိုးပါဘူးဆိုပြီးတော့မှငရဲမင်းကိုအဲ့ဒီအခန်းထဲဝင်မယ်လို့ပြောတယ်ငရဲမင်းကမေးတေချာလားကွာတေချာပါတယ်တေချာတယ်နော်တေချာတယ်ကိုနှခမ်းကိုမင်းမရွေးဘူးနော်တေချာပါတယ်ဒီခန်းမဲရွေးလိုက်မယ်ဆိုပြီးတော့အခန်းတကဖွင့်လိုက်တာနဲ့အထက်ကလူတွေဖြည်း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 ဆိုအော်ကြတယ်လေပင်းလောက်ရှိတဲ့မစင်သေးမှအားလုံးကရောက်နေတာမစင်ဆိုတာချီနော်မစင်ထဲမှာအားလုံးရောက်နေတော့သူဝုန်းကနေခုန်ဆင်းလိုက်ရင်လူတွေကမစင်နေလှုပ်ပြီးတော့မှမြုပ်သွားမှဆိုဖြည်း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 ကြကြတော့မအော်ရဲဘူးဖြည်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 းဆိုပြီးတော့မှအော်တယ်နော်ဒါကြောင့်ကျမပြောချင်တာကကျမတို့ဘယ်လိုလူတွေကြားထဲမှာနေတယ်လဲဆိုတာကကျမတို့ကောင်းကြီးမင်္ဂလာကိုလာမလားရက်မလားဆိုတာအပေါ်မှာမူတည်တယ်ကျမဒီကနေ့โอ้ตะเนียตั้วจ๋าเลยสู้จม้าดัดเหลกาซีดิเป็นเนียเลยก็ไม่ดีดัดเหลกาซีတော့จม้าบาเมียนตะเลยสู้တော့หลูเรเนี่ยป้องเต้นเนี่ยสู้ราดัดเหลกาซีดิโหลเป็นอปอแต่แต่มะแต่ออกซินเนาะโอเคมะล่ะดัดเหลกาสู้ราอปอแต่แต่มะแต่ออกซินเป็นตะเจ้าจม้าป้องเนี่ยตัวจม้าบัวกูปุญญเนี่ยบาบอมบามะเม็ดตัดเสียชิงเม็ดตัดเสียมั้ยမြင့်တက်စေတဲ့သူဖြစ်နိုင်တယ်လို့ကြာဆင်းစေတဲ့သူဖြစ်နိုင်တယ်။နော်ဒါကြောင့်ကျမတို့ဘယ်လိုလူတွေနဲ့ပေါင်းတင်တယ်လဲဆိုတာကျမတို့တတ်တာမှာအရင်အရေးကြီးတယ်။ဒါကြောင့်ကျမအခုပြောမယ့်ဥပမာလေးကတစုံတယောက်ကိုထိခိုက်သွားရင်ကျမတောင်းပန်ပါလေ။ဘာလို့ဆိုကျမကတင်းအုပ်ဆရာဖြစ်တဲ့အခါမှာလေတင်းသူတင်းသားတွေကိုအတင်းတော်တစ်ပါးမှာတစ္ဆာရှိရှိပါဝင်စေခြင်းပြီးအတင်းတော်တိုင်းနဲ့လည်း fellowship ရှိစေခြင်းနဲ့ဆရာတယောက်ကဘာပြောတယ်လဲဆိုတော့တနေ့တဲ့သူ့ကိုအမျိုးသမီးတယောက်ကနှုတ်ဆက်တယ်ဟာဆရာမင်္ဂလာပါဆိုတော့သူအဲ့အမျိုးသမီးကိုမသိဘူးတဲ့မသိတဲ့အခါမှာအော်ဘယ်ရလဲလို့မေးတော့အော်ကျမယုံကြည်သူလေးတဲ့ဆရာဘုရားကျောင်းလဲလာဘူးတဲ့ဟလာအော်လာဘူးတယ်ဆိုတော့သူတိလိုက်ပြီသူ့အတင်းသားအရန်များတော့သူကမသိဘူးတိလိုက်လာဘူးလေဆိုရင်တော့ဒါငါတင်သားမဟုတ်ဘူးเนาะဒါကြောင့်မလို့ तू อ่ะဟောလာဘယ်ဘုရားเจ้ามาပါဝင်လဲဆိုဆရာရဲ့ جماعه ခွာရတဲ့နေရာ جماعه အကုန်သွားတယ်เนาะအခုလဲတဲ့ဆရာအတင်သားတယောက်ကိုတဲ့ရှေ့ပတ်มาเนาะနာမည်ကြီးဆရာတယောက်ကဟိုဘုရားเจ้ามาလာมาမလို့သူ့ကို جماعه သွားခေါ်တာလို့ပြောတယ်เนาะအဲ့ဒါနဲ့ဆရာဟောဆရာတို့စီမောတဲ့ဘယ်နဲ့အထူးစီစဉ်ရှိလဲတဲ့ကျမလာအောင်မယ်နော်လို့ပြောတော့ဆရာပြောလဲမလာပါနဲ့လို့ပြောလိုက်တယ်နော်စိတ်ထဲမှာတော့ကျွန်တော်ဒီလိုတင်းသားမျိုးမလို့ခြင်းဘူးလို့သူစိတ်ထဲကနေသူပြောလိုက်တယ်တဲ့ဆိုကျမတို့ပြောင်းလဲခါစားတော့ဆရာဆန်နေထွေးမင်းဆိုတာရှိတယ်သူကတော့ဘုရားသခင်ရင်ခွင်ရောက်သွားပြီသူကကျမတို့ဘာတင်ပေးဘူးတလေဆိုတော့လက်ပြခရိယာမဖြစ်ဖို့တင်ပေးလိပ်ပြခရိယံဆိုတာကအတင်းတော်တိုင်းကိုသွားပြီးတော့မှလိပ
မြတ်စွာဘုရားရဲ့ဝိမုံကိုဆုပ်ပြီးတော့သူ့ကိုယ်သူပဲလှစေတာရှင်ဆိုတော့လက်ပြခရိယံဆိုတာအတင်းတော်တိုင်းမှာသွားပြီးကောင်းတဲ့အရာလေးတွေပဲယူပြီးတော့မှသူ့အတွက်ပဲသူ့ရဲ့ဝိညာဉ်ရေးရာနဲ့သူ့သက်တာအတွက်ပဲလှပစီပြီးတော့ပဒုံခရိယံဖြစ်ပါပဒုံเนาะသိတယ်เนาะပဒုံဆိုတာကဝိမုံကူပေးတယ်เนาะပဒုံကပန်းပွင့်တစ်ပွင့်ကိုနားလိုက်တိုင်းသူနောက်ပန်းပွင့်တစ်ပွင့်ကိုထပ်သွားတဲ့အခါမှာဝိမုံကူပေးခြင်းအဖြစ်ပန်းနေအများကြီးပွင့်တယ်နော်လှပတဲ့ပန်းတွေကိုပွင့်စေတယ်ဒီကနေ့ကျမတို့ယုံကြည်သူဆိုတာကလည်းပဲအဲ့ဒီလိုကျမတို့ဖြစ်ရမယ်တနည်းအားမှာကျမတို့ကသစ္စာရှိရှိပါဝင်ခြင်းအဖြစ်အဲ့ဒီအသင်းတော်ကိုလှပစေပြီးအသင်းတော်တိုင်းနဲ့လည်းမိတ္တာသာရှိစေရမယ်အာမင်အသင်းတော်ဆွဲတဲ့ဝိုင်နဲ့တော့မူးဖို့ကျမမတိုက်တွန်းဘူးအာမင်အာမင်နော်ကျမတို့အသက်တာမှာကျမတို့ပါဝင်တဲ့နေရာမှာသစ္စာရှိရှိပါဝင်ခြင်းအဖြစ်ပဒုံခရိယံလို့ကျမတို့မြားစွာသောသူတွေကိုအကျိုးဖြစ်စေပြီးလူတိုင်းသူပန်းဝတ်မုံတစ်ခုနဲ့တစ်ခုကူးသွားတဲ့အခါတိုင်းလေအဲ့ဒီပန်းတွေအတွက်နော်မျိုးပွားဖို့ဖြစ်တယ်လို့သူနဲ့တွေ့တဲ့အသင်းတော်တိုင်းအတွက်လည်းကောင်းချီးဖြစ်စေရဆိုတာတွေ့ရတယ်အာမင်နော်ဒါကြောင့်မို့ကျမတိုက်တွန်းခြင်းနဲ့ချစ်တော်ညစ်ကုန်မှာမှတို့ကျမတို့ဘယ်လိုလူနဲ့ပေါင်းတင်တယ်လဲဆိုတာကသိအရေးကြီးတယ်ကျမတို့တကယ့်ကိုတမာတရားနဲ့အသက်ရှင်နေသူနဲ့ပေါင်းတင်သလားကျမတို့ပတ်ဝန်းကျင်မှာတမာတရားကိုအခြေပြုတဲ့သူတွေနဲ့ကျမတို့အတူတကွနေထိုင်သလားဆိုတာကျမတို့ပုံမှာအရင်အရေးကြီးတယ်မယုံကြည်သူတောင်မှယုံကြည်သူနဲ့နေတဲ့အခါမှာအများကြီးလွှမ်းမိုးတယ်ရှင်နော်ကျမတို့နဲ့နှစ်ပေါင်း20လောက်ရှိပြီဖခင်ကြောင့်ဘတော်မှမပြတ်တဲ့မယုံကြည်သူတယောက်ရှိတယ်အံဝဆိုတိမာပဲသူသူကဟာလေလုယာဆိုလဲအာမင်ပဲနော်ဘာလို့ဆိုကျမတို့ကကျမတို့အတင်းတော်ကတော့ဟိုပါလေပန်နီကော့ဆိုလဲဆိုတော့ကျမတို့ကတော့ဟိုအော်ဟိဟိပေါ့ရှင်နော်ဆိုတော့ကျမတို့ကအမြဲတမ်းဟာလေလုယာပရိစ်တယ်လို့အဲ့လိုအော်ကြတယ်ဆိုတော့သူကတော့ဗုဒ္ဓဘာသာပဲမယုံကြည်သူပဲဒါမှမဟုတ်ဟာလေလုယာအာမင်အဲ့ဒါသူအတွက်အေးဆေးပဲအချစ်ပါပါကျမတို့ကလွှမ်းမိုးသွားတာသူနေမကောင်းဖြစ်တဲ့အခါမှာလေဆူတောင်းခိုင်းတယ်နော်သူနေကောင်းသွားတဲ့အခါမှာဟာလေလုယာအာမင်နော်ဆိုတော့ကျမတို့ရဲ့လွှမ်းမိုးမှုဒါကြောင့်ဆွလို့ချင်တာကတမချန်းစာတဲ့ကမတဲလေသူ့လိုပဲအခွန်ခံနေတဲ့အတူပွဲချင်းပါတယ်ဒါပေမဲ့အခွန်ခံတွေကိုသူလွှမ်းမိုးတယ်ဒါကြောင့်ကျမတို့ယုံကြည်သူဆိုတာကဆိုလိုတာကဟာဒီလူကမကောင်းဘူးဒီလူကဟိုဟာဖြစ်တယ်သူတို့ကိုကျမတို့ကရှောင်ဖို့တော့မဟုတ်ဘူးကျမတို့ကတမာတရားနဲ့သူတို့ကိုလွှမ်းမိုးဖို့ဖြစ်တယ်အာမင်ဟောပြီကျမစမ်းစာလေးတစ်ပိုက်ထပ်ဖတ်ခြင်း ਨੇ တုတ်တန်ကြံခိုင်း73အငယ်20ရှိရုံနဲ့ပေါင်းဖော်သောသူသည်ပညာရှိတတ်၏လူမိုက်တို့နှင့်ပေါင်းဖော်သောသူမူကားပျက်စီးတတ်၏ပညာရှိရုံနဲ့ပေါင်းဖော်သောသူသည်ပညာရှိတတ်၏လူမိုက်တို့နှင့်ပေါင်းဖော်သောသူမူကားပျက်စီးတတ်၏ကျမဒီမှာလဲကလေးတွေရှိတော့เนาะဒီအကြောင်းအရာလေးอ่ะ apply လုပ်နိုင်မလားတော့မသိဘူးတကယ်တွေ့ကြုံခဲ့ရတဲ့အရာလေးတစ်ခုကျမပြောပြမယ်ကျမတငယ်ချင်းအတင်းအုပ်ဆရာသူ့သားလေးကသူတို့နေတဲ့ပတ်ဝန်းကျင်ကလည်းဒီယုံကြည်သူနေတဲ့ပတ်ဝန်းကျင်သူ့သားလေးကအရန်ခင်တဲ့တငယ်ချင်းရှိတယ်သူတို့အတူတူ10တန်းအောင်ကြတယ်10တန်းအောင်တော့10တန်းမြန်မာပြည်မှာတည်တဲ့အတိုင်းပဲ10တန်းအောင်ပြီးတဲ့တက္ကသိုလ်တက်တဲ့အချိန်ကနည်းနည်းကွာတယ်လေတက္ကသိုလ်ကဒီဇင်ဘာမှတက်ရတယ်ဆိုတော့အဲ့ဒီအချိန်မှာကလေးတွေကတင်းတန်းလေးတက်လိုက်အားလိုက်ဖြစ်နေတော့မင်းကလေးဆိုရင်တော့အိမ်ကတ်တာပေါ့ယောက်ျားလေးဆိုတာတိတ်အိမ်မကတ်တော့သူ့တငယ်ချင်းအိမ်ကိုတွားတွားလဲတယ်တဲ့ဖြစ်ချင်တော့သူ့တငယ်ချင်းအိမ်ကဟိုနှလုံးထီတို့နော်သုံးလုံးထီတို့ဒီကလူတွေသိမလားတော့မသိဘူးချဲထိုးတာတို့ကိုရောင်းတဲ့အိမ်ဖြစ်နေတယ်
အဖေကမတော်နဲ့မကောင်းဘူးတာမင်းမတော်နဲ့အမေကလည်းမင်းမတော်နဲ့ဒါမှတငယ်ချင်းကိုတိတ်ခင်တာတိတ်ခင်တော့သူသွားတယ်နော်သွားတယ်တငယ်ချင်းစီအဖေကဘာမှမဖြစ်ပါဘူးအဲတားတို့တငယ်ချင်းတွေပဲဟာဘူးဆိုပြီးတော့မှသွားတယ်အဲ့လိုသွားတော့သူ့အဖေကတားနေရင်းနဲ့တနေ့ကျတော့သူရှိနေတဲ့အချိန်မှာပဲရဲဝင်ဖမ်းတော့သူကပါသွားတော့သူပြင်စိတ်ဆိုးလုံးလုံးလုံးဝသွားမထုတ်ဘူးတဲ့အချုပ်တည်းကလုံးဝသွားမထုတ်ဘူးတဲ့သူအဖေကစိတ်ဆိုးလုံးငါသူ့ကိုတလောက်ပြောထားတာမသွားနဲ့အဲ့ဒီအိမ်ကိုမသွားနဲ့မလင်နဲ့တို့တွေနဲ့မအဆပ်ဘူးမင်းဘလောက်ခင်ခင်အပြင်မှာတွေ့နော်လက်ဖက်ဆိုင်မှာတွေ့လို့ရတယ်အဲ့ဒီအိမ်ကိုမလင်နဲ့ပြောထားရတဲ့သွားလို့သူ့အဖေလုံးဝမထုတ်ချင်ဘူးအလုံးကျမတို့တငယ်ချင်းတွေတော့ဝိုင်းပြီးသူ့အားပေးရတာပါခလေးကကုမဆယ်တန်းအောင်ထားတာအကရွေများအခုချိန်မထုတ်လိုက်ပဲနဲ့ရဲမှတ်တန်းနဲ့ပါသွားရင်ခလေးနာမည်ပြက်မယ်ဒါပေမဲ့တခုကောင်းတာကအဲ့ဒီအင်ရှင်တွေကဒီခလေးလူကောင်းသူ့ဖေကလည်းဘာသာရေးသမားဆိုတာသိတဲ့အတွက်သူတို့ဝိုင်းပြောကြတယ်ဒီခလေးလာလဲတာပါဒီခလေးကဟိုကျွန်တော်သားနဲ့တူဆယ်တန်းအောင်ထားတဲ့အတွက်လာလဲတာပါသူလာထိုးတာလည်းမဟုတ်ဘူးတော့ဘာမှမဟုတ်ပါဘူးလို့ပြောပြတဲ့အတွက်ပြန်ထွက်လာတယ်ဒါပဲကျမတို့နော်လူငယ်တွေလည်းဒါပဲကျမတို့ဘယ်မှာနေရမလဲဆိုတာနော်ကျမတို့နေတဲ့နေရာပါရင်ကျမတို့သွားပြီဒီကလေးလဲကြည့်သူသူချစ်တဲ့သူတငယ်ချင်းနော်သူသွားလေုံပဲဒါပေမဲ့သူရှိတဲ့နေရာမှာမဟုတ်ဘူးသူရှိတဲ့နေရာမှာသူမဟုတ်တဲ့အခါမှာမလိုလားအပ်တဲ့ပြဿနာတွေခြုံနေနော်ဆူဆူဝါးတောင်ဖြစ်သွားနိုင်တဲ့အခြေအနေမှာရှိရဲဆိုတာတွေ့ရတယ်နော်ဒါကြောင့်ကျမတို့ပေါင်းဖော်သောသူဟာအရန်အရေးကြီးပါတယ်အာမင်တခါတလေကျမတို့အမှုတော်ဆောင်နေလဲပေါင်းဖော်တဲ့သူရွေးရတယ်ကျမတို့တခါတလေအတူတူသွားလာပြီးတော့မှကိုယ်ကျန်းစာဖတ်ခြင်းနဲ့ तू ကမဖတ်ခြင်းဘူးကိုယ်ကဆူတောင်းခြင်းနဲ့ तू ကမဆူတောင်းခြင်းဘူးအဲ့ဒီအခါမှာတဖြည်းဖြည်းနေရင်းနဲ့ကိုလည်းသူ့လိုဖြစ်ဖြစ်လာတယ်နော်အော်အဲ့ဒါတကယ်အရေးကြီးတယ်ရှင်အဲ့ဒါအရင်အရေးကြီးတယ်ကျမတို့အသက်တာမှာကျမတို့နေ့စဉ်ကျမတို့ကိုကောင်းသောအရာတမန်တရားပေါ်မှာအခြေခံသောအရာကိုတွန်းပို့ပေးနိုင်တဲ့ပဝန်းကျင်မှာရှိဖို့လိုအပ်တယ်။အဲ့ဒါကကျမတို့အတွက်အလွန်အရေးကြီးတဲ့ကောင်းချီးမင်္ဂလာဖြစ်တယ်။ခုနကလည်းကြည်ဒီကလေးသူ့ကိုဘုရားကောင်းချီးပေးလို့ဆယ်တန်းနေပါလေအောင်ပြီးတက္ကသိုလ်တက်ရတော့မယ်။အဲ့သူသွားနေလိုက်တဲ့နေရာကသူ့အတွက်မနေသင့်တဲ့နေရာဖြစ်တော့သူ့အတွက်အများကြီးအန္တရာယ်ကြုံသွားတယ်ဆိုတာတွေ့ရတယ်။ကျွန်တော်တို့မရှိတဲ့နေရာမှာရှိတဲ့အခါမှာဖခင်ရဲ့အကောင်းကြီးမင်္ဂလာကကျွန်တော်စီရောက်မလာနိုင်တော့ဘူးအဲ့ဒါဖခင်ကြောင့်မဟုတ်ဘူးဖခင်ကပေးထားပြီးသားကျွန်တော်ကအဲ့ဒီကောင်းကြီးကို resist လုပ်နေတာတားဆီးနေတာနော်တားဆီးနေတဲ့အခါမှာအဲ့ဒီကောင်းကြီးကကျွန်တော်စီကိုမလာနိုင်တော့ဘူးနော်ဒါကြောင့်အရန်အရေးကြီးတယ်ကျွန်တော်အတူတူဆူတောင်းနိုင်တဲ့သူတွေနဲ့ကျွန်တော်ပေါင်းရအောင်နော်အတူတူတမန်တရားလေးလာနိုင်တဲ့သူတွေကြားထဲမှာကျမတို့နေရအောင်အာမင်နော်ကျမတို့ကိုဝိညာဉ်ရပိုင်းမှာခေါ်ဆောင်ပေးမဲ့သူတွေနဲ့မိတ်ဖွဲ့ရအောင်အာမင်ဟာလေလုယာအာမင်နော်သူတို့နဲ့တငယ်ချင်းဖြစ်ရအောင်နော်ဒါကကျမတို့အတွက်အရေးကြီးဆုံးဖြစ်တယ်ကျမတို့သားသမီးတွေလည်းထို့နည်း၎င်းပဲဆရာကြီးတယောက်ကဒီအကြောင်းချင်းရာတွေကိုတင်ပေးတဲ့ဆရာကြီးတယောက်ကကလေး9ယောက်ရှိတယ်သူအမေရိကန်မှာသူနေတာသူကလေးတွေအွယ်ရောက်တဲ့ခါမှာသူကဟိုမသွားနဲ့ဒီမသွားနဲ့ပြောတော့သူတို့အမေရိကန်ပြည်တော်စုရဲ့ဒီယဉ်ကျေးမှုနဲ့ဆိုရင်အဲ့လိုတားလို့မရဘူးကလေးတွေဒီထင်းနေကြတွေဖြစ်လာတဲ့ခါမှာဒါပေမဲ့သူတားတယ်အဖေဘာဖြစ်လို့ကျွန်တော်ပေါင်းတဲ့တငယ်ချင်းလိုက်ကြည့်ရတာလဲအဲ့ဒီလိုပြောတယ်ကလေးကလည်း9ယောက်တည်းနော်သူတားတယ်လူ9000ရှိတဲ့အတင်းတော်ရဲ့အတင်းအုပ်ဆရာကြီးဒီဆရာကြီးရတယ်။သူတားတယ်သူတားတယ်သူတားတယ်ကနားမလည်နိုင်ဘူးလေ။ခလေးခုနှစ်ယောက်ထင်ရတယ်ဆိုတော့ကျွန်တော်မလွယ်ပါဘူးလေ။ဒါပေမဲ့ကျွန်တော်တို့ဇနီးမောင်နှံအဲ့ဒီလိုမပေါင်းတင်တဲ့သူနဲ့မပေါင်းဖို့မသွားတင်တဲ့နေရာမသွားဖို့မရှိတင်တဲ့နေရာမှာမရှိပဲရှိတင်တဲ့နေရာမှာရှိဖို့တမန်တရားမှာပျော်မွေ့ဖို့အတင်းတော်မှာပါဝင်ဖို့ကျွန်တော်သူတို့ကိုကျွန်တော်တို့ဇနီးမောင်နှံဟာကျွန်တော်တို့ယဉ်ကျေးမှုနဲ့စန့်ကျင်ပြီးတော့မှထိန်းချောင်းတဲ့အခါမှာတဲ့သူပြောတဲ့စကားကိုကျွန်မအယံချိုက်တယ်အချိန်မတန်ဘဲနဲ့ဆေးဆွဲပြီးတည်သွားတဲ့သူတွေကိုကျွန်တော်တကြိုရတယ်အဲ့ဒါကျွန်တော်တာပေါင်းကျင်ခဲ့တဲ့တငယ်ချင်းတွေသူတို့မိဘတွေဟာတ
ားရဲ့အခေါင်းဘေးမှာမျက်ရည်ကျနေတယ်ကျွန်တော်ကတချို့ပေးရတယ်အဲ့ဒီအချိန်မှာကျွန်တော်သားသဘောပေါက်လာတယ်အဖေပါကြောင့်ငါ့ကိုတားတယ်ဒါကြောင့်မလို့ American culture Myanmar culture Chin culture ထားလိုက်ပါ according to the bible နဲ့ကျွန်တော်တို့ထင်ကြောင်းရအောင်ဟဲ့မေJesus culture နဲ့ကျမတို့ထင်ကြောင်းရအောင် hallelujah အဲ့ဒါအင်မတန်အရေးကြီးပါတယ်အဲ့ဒါအင်မတန်အရေးကြီးပါတယ်ကျမတို့ကိုယ်တိုင်နဲ့ပြင်းပြင်းထန်ထန်နဲ့မလုပ်ခဲ့လို့ဆုံးရှုံးရတဲ့ကျမတို့ဆုံးရှုံးလိုက်ရတဲ့ချစ်တော်သူတွေကျမတို့ဘဝမှာကြုံဖူးတယ်ဒီနေ့ကျမဖတ်တာကဓမ္မရာဆိုရင်ပထမဆုံးကျမဖတ်တယ်အေးလေးနဲ့သူ့သားတွေအကြောင်းကျွန်မဖတ်တော့ဖခင်ကျွန်မအရန်စကားပြောတယ်ကျွန်မတင်းတင်းကြပ်ကြပ်မဆုံးမလို့ဆုံးရှုံးရတဲ့အရာတွေကိုဖခင်ပေါ်ပြတယ်အေးလေးရဲ့သားတွေဟာစိုးသွမ်းတယ်ဖခင်ကိုမထီမဲ့မြင်ဖြူတယ်နော်ဖခင်ကိုပူဇော်တဲ့ရစ်ဖခင်သခင်စီမရောက်ခင်တော့မှသူတို့ကအရင်လက်လက်ဆက်ဆက်စားကျင်လို့အာဓမတောင်းတယ်အေးလေးကဘလို့ဆုံးမလဲဆိုတော့မလုံတဲ့သားတို့ถ้าไม่ก้าวหมู่ตะเกยส่วนอุบดียะเนาะตมะจ้างสาเยอุบดียะเปี้ยนๆทันๆซงมายามานาวซงบาผิดตัวเลยตาเนี่ยเอาสลงไตปวยมาซงตัวเลยเอลีเลตุตาฤเนี่ยอดิก็ตุตาฤหมู่เป็นตุตาฤจอกบริญญ์ติดตาตะบาမျိုးตาฤเล็ดแท้ยောက်ตัวเราจ้าล่ะเนี่ยตูแลเล่จาติซงตัวနော်ဒါပါကြောင့်လဲဆိုတော့ကျမတို့က Jesus culture နဲ့မကင်တွေ့တဲ့အခါမှာနော်ကျမတို့ဆုံးရှုံးရတာသူများမဟုတ်ဘူးရှင်ကျမတို့နော်ဒါကြောင့်တခြားလူတွေကအာတခြားလူတွေကလာပြီးတော့ဟာခလေးကိုဒီလိုမထားရဘူးလို့မထားရဘူးနော်ကျမတို့မရဘူးကျမတို့တမန်ကျမ်းစာတိုင်းကျမ်းစာပြောထားတယ်ချိန်လုံးမတုံးရင်နော်ခလေးကိုချိန်လုံးမတုံးတဲ့ခလေးကမိဘကိုအဆက်ရစီတယ်လို့ပြောတယ်တုံးတဲ့အခါမှာလည်းကျမအချိန်လုံးတုံးလာတယ်။အဲ့လိုပြောလို့ပရိသတ်ကတွေးဟဖြစ်နေမယ်။ဒီဆရာမအပြိုကြီးလည်းပြောတယ်။သားသမီးတွေအကြောင်းလည်းပြောတယ်ဆိုတွေးဟဖြစ်မယ်။နော်။ကျမတူတွေတူမတွေရှိတယ်။မောင်ဆိုတာလည်းသားလိုပဲ။ဘာပြောလဲဆိုသူ၉နှစ်မှအမေဆုံးတာ။ဆိုတော့ကျမပဲကြည်လာရတာဆိုတော့သားအမိလိုပဲကျမတို့နှစ်ယောက်က။ပြီးကျမကလေးလေးလည်းမွေးစားထားသေးတယ်ဆိုတော့နော်။ကျမဆုံးရှုံးရတာဒီအများကြီးကျမကြုံခဲ့ရတဲ့ကမ္ဘာဒီနေ့အေးလေးအကြောင်းကိုစဉ်းစားပြီးတော့မှအိုးငါတို့သားသမီးတွေဘယ်မှာရှိရမလဲ။အေးနင်တို့ကလေးတွေကိုဘုရားကျောင်းမှာပဲထားတော့လူအတွေဖြစ်ကုန်တာပေါ့။နော်။အဲ့ဒီလူအတွေပဲဒီကနေ့ဘုရားကကောင်းမွန်တဲ့အလုပ်ကံပေးပြီးတော့မှအသင်းတော်ကိုချီးရှူနေတာ။ဟာလေလုယာ။နော်။ဘုရားလိုက်ကျမတို့မှအားပါဘူး။လောကအရာတွေမသိလို့ကျမတို့ဘာမှမဖြစ်ပါဘူး။နော်။သိရင်တော့ကောင်းတာပေါ့။ကျမတို့တည်ရမှာကြွယ်ဝရမှာဘုရားခင်ပေးတဲ့ဉာဏ်ပညာဖြစ်တယ်။အာမင်။ဒါကြောင့်ကျမတို့သားသမီးတွေကယ်တင်ခြင်းရဖို့အတွက်တော့မိတ်ဆွေကြိုးစားပါ။အာမင်။နှီးလန်းဆုံးတောင်းပါ။ကျမကတော့တစ်နှစ်မှတစ်ချိန်လောက်ဆရာတွေဖိတ်ဟိတ်ပြီးတော့ကယ်တင်ခြင်းတင်နန်းလုပ်ပေးတယ်။သူတို့ဘယ်နှခါပဲပြန်ရရ။တေးကြစီခြင်းလို့လေအခုလာခံနေပဲဆရာဗန်အော်နော်ဆရာဗန်အီဂျီတင်းတော်啊လေဆရာဆရာလက်ဒီကိုလာဖို့ပဲဒါပေမဲ့ तू မလာနိုင်ဘူး तू ကိုခေါ်ပြီးတော့မှကျမတို့ getting ချင်းပြန်တင်ပေးတယ်ဘာကြောင့်လဲဆိုတော့စိုးရိမ်တယ်လေတေချာမှုရှိစေခြင်းနဲ့ဆိုတော့ဒါကျမတို့လုပ်ပေးရမယ့်အလုပ်တွေနော်ကျမတို့သားသမီးတွေကိုကျမတို့လုပ်ပေးရမယ့်အလုပ်တွေကျမတို့တခြားအရာတွေလည်းလုပ်ပေးပါဒါပေမဲ့သူတို့ဝိညာဉ်ဆုံးရှုံးဖို့အတွက်သူတို့ဝိညာဉ်အခန်းသုံးခန်းကိုသွားမရွေးမိပါစေနဲ့နော်သူတို့ဝိညာဉ်ကောင်းကင်ဘုံရောက်ဖို့တေချာဖို့ဟာကျမတို့မိဘတွေလည်းတာဝန်ရှိတယ်။အာမင်။ဒါကြောင့်ဒုတိယအချက်ဒုတိယ resist ဖြစ်နေတဲ့အရာကျမတို့ကောင်းကြီးကို resistant ဖြစ်နေတဲ့အရာ block ဖြစ်နေတဲ့အရာကကျမတို့ဘယ်သူတွေချားမှနေတယ်လဲဆိုတာကအရေးကြီးဆုံးပဲ။နေတဲ့နေရာမှန်သွားရင်တော့ hallelujah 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 ကျမဆရာမှားထားတယ်အိမ်ငိုက်တဲ့သူမြင် hallelujah ဩပါတဲ့ဘာမှအိမ်မငိုက်ပါဘူးကျမကိုယ့်ကိုအားပေးတာနော်ဆရာတယောက်ကပြောတယ်ဒီဆရာတွေပဲပြောခဲ့တာလားမသိဘူးကျမပြောင်းလဲကာစားကြားတဲ့ဥပမာ
ကျန်းစာကြောင်းဒါတယောက်တရားသွားဟောတော့မယ်ဆိုတော့သူကအရန်ပြင်ဆင်တော့မင်းကွာမပြင်ဆင်နဲ့ဒီတိုင်းသွားဟောပါမဟုတ်ဘူးကျွန်တော်ကလေလူမြင်မိကုံဟောတဲ့အာမိသွားရင်မင်းယေရှုခရစ်တော်ကြွားလာတော့မယ်ဆိုတာမင်းအော်တဲ့အဲ့လိုအော်ရင်လိုလိုပြန်ထွက်လာမယ်တကယ်ပဲပိဋကတ်မြင်တော့သူမိသွားတယ်အဲ့ဒါနဲ့သူစပွဲပေါ်မှာယေရှုခရစ်တော်ကြွားလာတော့မယ်ထွက်မလာပြန်ဘူးနောက်တစ်ချိန်អော်လဲထွက်မလားနောက်တစ်ချိန်អော်လဲထွက်မလားနောက်ဆုံးအချိန်អော်လိုက်တဲ့အချိန်မှာအချိန်လွန်ပြီးတော့ပန်းဟိုးကပြုတ်ကြပြီးရှေ့ဆုံးမှာထိုင်နေတဲ့အတော်ကြီးကိုတွားထီသွားဟောတယ်။အာနဲ့တောင်းပန်တောင်းပန်တဲ့အခါမှာအတော်ကြီးကဆရာပြစ်မဟုတ်ဘူးဆရာလာတော့မယ်ပြောရင်းနဲ့မရှောင်တာကျွန်မအပြစ်ပါလို့ပြောတယ်။ဆိုတော့ကျွန်မလည်းကိုယ့်ကိုအားပေးရလေဟာလေလုယာဆိုတော့တော့ဒါကြောင့်ဘယ်နေရာမှာနေတယ်ဆိုတာတိသွားရင်တော့ဒုတိယခောက်နေတဲ့ပိုက်လေးပါဖြစ်သွားပြီလေပွင့်သွားပြီဟာလေလုယာနှစ်ပိုက်တောင်ပွင့်ပြီနှစ်ပိုက်တောင်ပွင့်တဲ့အတွက်ကြောင့်မလို့တော်ပြီဆိုရက်လိုက်ရမလားမရပါဘူးကျမပေါင်ချိန်168ပေါင်ထိရှိတော့ကျမအတော်လောက်တဲ့သူကလူရှိမှမတက်ရက်တဲ့သူဟာတဲ့အဲ့လောက်မဝတင်ဘူးတဲ့ဒါကြောင့်မလို့ဝေရှော့တဲ့အဘလိုရှော့ရမလဲဆိုတော့ထမင်းစားပုံပဲပြောင်းလိုက်ပါတဲ့မနဲ့မှရှင်ဘီရင်လိုစားပါအဝစားတဲ့ကျမအဲ့လိုပဲအဝစားတယ်တဲခိုတဲ့အိမ်ကိုပြောတာတော့မဟုတ်ပါဘူးเนาะအတိပေးတာတော့မဟုတ်ပါဘူးနေ့လေကြာရင်မင်းသားလိုစားတဲ့ကောင်းတာလေစားတယ်ညနေကြာရင်ဆင်းရဲသားလိုစားတယ်အဲ့ဒါကျမအတော်ပြောပြအတော်လို့ကျမနှစ်ချက်လိုက်နိုင်ရလားဆိုတော့ရတယ်တဲ့နှစ်ချက်လောက်လိုက်နိုင်ရင်အဆင်ပြေပါတယ်ကျမမနှက်မှာရှင်ပြင်းလို့စားတယ်နေ့လယ်မှာလည်းမင်းသားလို့စားတယ်ညမှာတော့ဆင်းရဲသားလို့မစားဘူးလို့ဆိုတော့ဒါကြောင့်သုံးချက်မှာနှစ်ချက်ပဲလိုက်နိုင်ရင်လည်းမရဘူးဘဝတော့မယ်နော်အဲ့ဒီခါမှာဘုရားသခင်ကကျမကိုစီးချိုပေးလိုက်တော့ပေါင်20လောက်ကျသွားနော်ဆိုတော့အဲ့ဒီနှစ်ချက်ရပြီတော်လောက်ပြီဆိုပြီးတော့မှထပြန်ရင်တော့မိတ်ဆွေရှုံးမယ်ရင်တော့လာမယ်ရှင်နည်းနည်းပဲလာမယ်ဟုတ်တယ်နော်နှစ်ခູ່လောက်တောင်ဖြောင့်သွားပြီဦးနှစ်ခູ່လောက်တောင်ဖြောင့်သွားပြီဆိုတော့ပိုက်ကကြီးကထွက်တော့ထွက်လာမှာပဲဒါပေမဲ့အများကြီးမလာဘူးကျမတော့များများလာစီခြင်းလေဒါကြောင့်နောက်ဆုံးတစ်ချက်ကပါလဲဆိုတော့ခုနကကျန်းစာမှာစာလံတက်မှာပါပြောလေလူစိုးတို့ဤလမ်းတွေမရက်မနေမတိမဲ့မီပြူသောသူတို့ဤစီဝေး၌မထိုင်ထာဝရဘုရားဤတရားတော်၌မွေ့လျော်လျက်တရားတော်ကိုနှင်းညာမပြတ်စင်ကျင်အောင်မဲ့တော်သူသည်မင်္ဂလာရှိ၏တဲ့နောက်ဆုံးအချက်လုံးမှမင်္ဂလာရှိတဲ့ဘဝတော့ကျမတို့ရမှာဖြစ်တယ်ဆိုတော့နောက်ဆုံးအချက်ကဘာလဲဆိုရင်ね meditate the right things မှန်ကန်တဲ့အရာကိုစင်ကျင်တတ်တဲ့သူဖြစ်ရမယ်မှန်ကန်တဲ့အရာဘာလဲရှင်တမန်ကျမ်းစာပေါ်ဖះပြောတဲ့စကားအမှန်ကန်တဲ့အရာပဲတမန်ကျမ်းစာကိုအမြဲဆင်ခြင်ဖို့လိုအပ်တယ်။ကျမတို့ဘာတွေးလဲတွေးတဲ့အရာကကျမတို့ရဲ့အသက်တာမှာတက်ရောက်တယ်။နော်။ကျမတို့ဘာစဉ်းစားလဲစဉ်းစားတဲ့အရာကကျမတို့အပေါ်မှာတက်ရောက်တယ်။ဒီကလူတွေတော့ဟိုနားထောင်ဖို့မှာပါ Joel Austin တရားဟောချက်တွေကျမတိတ်ကြိုက်တာသူတရားအဓိကသူပြောတဲ့ဟာတတွေဆိုကျမအရန်ကြိုက်တာအဲ့ဒီဟာတာတွေကြိုက်လွန်းလို့တော့မှကျမကို main ကလေးဖြစ်ပြီးတော့ main ကလေးဘက်ကမရက်တည်ဘူးဒီဟာတာပြောတယ်ဆိုပြီးတော့အကက်ရက်ခံရတယ်။ဘာပြောလဲဆိုတော့ तू ပြောတဲ့ဟာတာတစ်ခုလေဟိုလူတယောက်နဲ့ကန့်ချိန်မှာတွေ့တယ်ဆိုတာအဲ့ဒီလူကစိတ်ပြက်ပြီးတော့မှတေချင်နေလောက်အောင်ဖြစ်နေတော့ဘုရားတခင်သူ့ဆုတစ်ခုတောင်းခိုင်းတယ်တဲ့။တောင်းခိုင်းတော့ကျွန်တော်တဲ့ဟာဝိုင်ကိုသွားချင်တယ်။နေလည်းမရှိနိုင်ဘူးတဲ့ဒါကြောင့်တရားထိုးပေးပါဟာမင်းနေတဲ့နေရာနဲ့ဝေးလို့နေမဖြစ်နိုင်ဘူးတခြားဆူတောင်းလို့ကျွန်တော်အိမ်အောင်ကွဲတာ၄ခါရှိပြီတဲ့ကွဲတိုင်းမိမတွေကပြောတယ်ရှင်ကျမတို့ကိုနားမလဲပါဘူးလို့ပြောတယ်တဲ့အဲ့ဒါကြောင့်ကွဲတယ်လို့ပြောလို့ကျွန်တော်မိမတွေကိုနားလဲနိုင်တဲ့စိတ်သဘောပေးပါလို့ပြောတဲ့အခါမှာယေရှုကချက်ချင်းပြောတယ်ပြောဟာဝိုင်ယိုတရားပဲနဲ့ဆင်းလို့ချင်လဲဟမ်နှစ်ဆင်းလားသုံးဆင်းလားနှစ်ထပ်တရားလားလို့ယေရှုကမေးတယ်ယေရှုတော်မှာပဲမိန်းမလေးတဘောနားမလဲဘူးဆိုတဲ့အကြောင်းလေးဟာသပြောပြီးတော့ جماعه ဝေဖန်ခါရတယ်မိန်းကလေးတွေဖြစ်ပြီးမိန်းကလေးပဲမပါဘူးအခုပြောချင်တာအဲ့ဒီအကြောင်းမဟုတ်ဘူးအဲ့ဒီသူ့အတင်းသူတယောက်ကတဲ့
သူ့ယောက်ျားပြောပြညအတိုင်းအောက်ထပ်ဆင်းကြည့်ပါဦးတခိုးဝင်နေလို့သူ့ယောက်ျားကပြောတယ်အဲ့နဲ့သူ့ယောက်ျားလည်းနေ့တိုင်းတော့မကြည့်နိုင်တော့ဘူးပေါ့ညကစားတဲ့တပတ်မှတစ်ခါနှစ်ခါတော့ဆင်းဆင်းကြည့်ပြီးတယ်ဒီလိုနဲ့နေ့30လောက်ကြာတဲ့အခါမှာအောက်မှာတခိုးဝင်တန်းကြားတယ်ဆင်းကြည့်ပါလို့ပြောတော့သူဆင်းကြည့်တော့တကယ်တခိုးတဲ့သူ့တနတ်နဲ့ချိန်ထားပြီးတော့မှအဲတခုခုနဲ့ပေါ့ချိန်ထားပြီးတော့ကဲတန်ဖိုးရှိတဲ့အရာတွေပေးဆိုတော့သူပေးလိုက်တယ်ပေးပြီးတော့လည်းတခိုးကထွက်တော်မယ်ဆိုတခိုးခဏနေပါဦးခဏနေပါဦးနဲ့အဲ့ဘာဖြစ်လို့လဲမင်းလာဖို့ငါမင်းမမျောတာနှစ်30ရှိပြီတွေ့သွားပါအောင်ဆိုပြီးတော့မှပြောတယ်ခိုင်းချာကျမတို့ကပူပန်နာတွေကိုပဲစိတ်ထဲမှာတွေးတယ်လေနော်ငါသားလေးတော့ဘလို့ဖြစ်တော့မလဲအခုတော့ခုနှစ်ခါကျမ prison worship မလုပ်ခင်မှာကျမမောင်လေးကတလားနှစ်လားလောက်နေခဲ့မယ်လို့ပြောတော့ချက်ချင်းပဲစိတ်ထဲမှာသူနေခဲ့မယ်ဆိုရင်နော်ဟာသူမိမလည်းရှိတယ်ကလေးလည်းရှိတယ်အာဘလို့ကျမတွေးပြီးတော့မှကျမလေးကောင်းတဲ့ဘက်ကိုမတွေးတော့ဘူးဆွတဲ့ဘက်ကိုကျမတွေးပြစ်လိုက်ကောအော်အဲ့ဒီအချိန်မှာ prison worship ဦးဆောင်လိုက်တဲ့ခါမှာအော်ကျမအမှန်ကန်တဲ့နော်အတွေးကိုပြန်တွေးနိုင်တယ်ဖခင်လက်ထဲကိုကျမပြန်အပ်နိုင်တယ်ဆိုတော့ကျမတို့ကကျမတို့အတွေးတွေကအမြဲတမ်းလောကဆန်ဆန်တွေးကြတယ်လောကဆန်ဆန်စဉ်းစားကြတယ်နော်ပြီးရင်ကျမတို့ကဘယ်လိုပြောရမလဲဒီစကားကိုအကျိုးရှိလို့အကြောင်းရှိတယ်ဆိုပြီးတော့တွေးကြတယ်နော်ဆိုကြပါစို့သစ္စာတရားရှိရင်နော်အာငါတို့၅ရက်နော်အသက်ရှင်နိုင်မယ်ကျမတို့ကအဲ့ဒီလိုတွေးဒါပေမဲ့တမာကျန်းစာကဘာတွေးခိုင်းလဲကိုအတွက်အမနဲ့ဖြန်အတွက်မစိုးရင်ကိုအဝတ်အတွက်မစင်းစားမပူနဲ့တဲ့ကိုစားဖို့အတွက်မပူနဲ့တဲ့တောင်းင်းပင်တောင်မှပဲတော့ဖျားသခင်ကြည့်တဲ့အခါမှာဘုံကြီးတဲ့ရှောလမုံမင်းကြီးရဲ့စားခက်လဲဖျားအခွင့်မပေးရင်မကြရဘူးကျမတို့တွေးရမှာအရာတွေကျမတို့ကကိုယ့်လက်ထဲမှာရှိတဲ့အခြေအနေပေါ်မှာမူတည်ပြီးကျမတို့အမြဲတမ်းတွေးတဲ့အခါမှာအဲ့ဒီအရာကဖျားကောင်းချီကို block ဖြစ်စေတယ်ແລະຄະລີສຸສຸບາງອ້າຍມາ23ຍາວຊິເດຕູລະຕູແລອ້າຍຖອງມາຈາດີບູຈມ້າອ້າຍຖອງຈາແລຍມ້າກະແລຕູມິໂຕດີມາເລຊາມາຕິ້ງອົກລົກແດຄາມາອ້າຍມາແບເນີເດມອງນໍມາ5ຍາວຕູຕູມາຕູມາເລຍ2ຍາວນໍອະເພຊິເດຄະລີ23ຍາວອັນນີ້ອ້າຍກະຫນີລຸມຍາດໍຫນີລຸມຍາດໍຈມ້າໂລဆူတောင်းကြတာပေါ့ကျမတို့တက်နိုင်တာဆူတောင်းတာပဲဆိုဆူတောင်းလာတော့မန္တတိုင်းဆူတောင်းနေမိသားစုအလုံးလက်တွဲပြီးဆူတောင်းနေကျမတို့ဖယောင်းအဲ့လောက်အာကိုခဲ့တာနော်ဒါပေမဲ့ကျမဘာပဲစဉ်းစားလဲဆိုတော့အမြဲတမ်းငါဖေလည်းအသက်ကြီးပြီးအဲကျမတို့အဲ့အိမ်မှာနေလို့မဖြစ်တော့တဲ့အခါမှာဘာလို့ဆိုအပေါ်ထက်ကမခိုင်တော့နေလို့မဖြစ်တော့တဲ့အခါမှာကျမတို့ဖယောင်းအကြောင်းပြောင်းနေတယ်2008မှာကျမတို့ဖယောင်းအကြောင်းနာကိပီပီချင်းပြောင်းနေတယ်ပြောင်းနေပြီးတော့မှအဲ့ဒီအိမ်လည်းနေလို့မရဘူးဆိုတော့အဲ့အိမ်ကိုလည်းဖျက်ပြီးတော့မှဖခင်ကြောင့်မှအသေးလေးပြန်ဆောက်ပြီးတော့နေကြတယ်မိသားစုတွေလူအများကြီးမူချိုကနေလေဘက်မှာမူချိုကလေး30ကျော်ညဘက်မှာအဲ့နေရာမှာပဲကျမတို့အေးအဲ့ဒီလူကျမတို့3နှစ်နေပါကျမတို့နေရတယ်အဲ့လိုကျမတို့နေတဲ့အချိန်မှာအမြဲတမ်းကျမဘာစဉ်းစားလဲဆိုကျမညီမကျမတို့ညီမတွေမိသားစုတွေအမြဲတမ်း3ထပ်တိုက်ဆောက်ဖို့ဆူတောင်းတာ3ထပ်တိုက်အဲကျမကလေအမြဲတမ်းဘာစဉ်းစားလဲကျမလက်ထဲမှာရှိတဲ့ငွေကြေးကိုပဲကျမအမြဲစဉ်းစားတယ်ဒီပစံနဲ့ဆိုရင်တော့ဒီလောက်အင်္ဂလိပ်ဆောက်လိုက်ရင်ကောင်းပါပဲငါတို့ဘုရားကျောင်းမှာနေရတယ်အဆင်မပြေလူဒီလောက်များတယ်ဆိုတော့အဲ့ဒါကျမအမြဲတမ်းတွေးကျမအဲ့လိုတွေးလို့အဲ့လောက်ကြာသွားတာတကယ်တော့ဖခင်ကကျမတို့မိသားစုကိုကောင်းချီးပေးပေးတာတနေ့ကျတော့ကျမတငယ်ချင်းတယောက်ကရောက်လာတယ်ရောက်လာပြီးတော့မှနင်တို့ခြံမှာဆူတောင်းမယ်တဲ့ anointing oil ကိုယူပြီးတော့မှခါတဲ့ခြံလုံးကိုဖခင်ရဲ့ဗိတ်သိက်စီနဲ့လွှမ်းစီမယ်ဆိုပြီးတော့မှတခါတဲ့သူဆူတောင်းကျမတို့လည်းဆူတောင်းသူတို့လည်းငိုကိုလည်းငိုပြီးတော့မှဆူတောင်းပြီးတော့မှအဲ့ဒါ2010လောက်မှဖြစ်မယ်ထင်တယ်ဆူတောင်းပြီးတော့မှသူလည်းသူ့တိုင်းပြူပြန်သွားအဲ့ဒါနဲ့တိတ်တလားလောက်ကြာတော့သူကျမကိုစားပို့တယ်သူကတဲ့မြန်မာပြည်ရဲ့အဲ
ခဏလေးနော်9နာရီတော့ထိုးတော့မယ်မြန်မာပြည်သာသနာလုပ်ငန်းကို तू อ่ะသူ့ရဲ့ Sunday School တင်လာ Sunday School ဆရာမတော့မဟုတ်ဘူးဒါပေမဲ့အတင်းတော့မှာ Sunday School တင်လာ Sunday School တင်နေတင်ရင်းနဲ့ကျမတို့မိသားစုကလေးတွေကိုပြရင်လည်းဒါကပါစတာမော်လို့ခေါ်တယ်။နော်သူ့မှာကလေးတွေရှိတယ်။သူတို့တွေကသူတို့ကြည့်ပါဦးအင်္ဂလိပ်ကဒီလိုလေးနော်ဖြတ်သွားပြီဖခင်เจ้าမှာနေရတယ်။သမီးတို့ဆူတောင်းပေးရမယ်နော်လို့ပြောတော့အဲ့ဒီကလေးတွေထဲကအမေတယောက်ကလည်းအဲ့ဒါကိုလှမ်းကြည့်တယ်ကြည့်ပြီးတော့သူ့စိတ်ထဲမှာဘာမှမရှိဘူးထွက်သွားတယ်။အဲ့နဲ့အဲ့ဒီကလေးမလေးက၈နှစ်သမီးလေးကအိမ်ပြန်ရောက်တော့အမေတဲ့သူလည်းကျမကိုတည်တာမဟုတ်ပါစမောတဲ့တမီပတ်စံဟောင်ကောင်ဒေါ်လာ100တဲ့ဟောင်ကောင်ဒေါ်လာ100အဲ့ဒီအချိန်တော့ဆို1000လောက်တော့ရှိမှာဟောင်ကောင်ဒေါ်လာ100တမီလှူခြင်းလေအဲ့ဒီအချိန်မှာဖယားတခင်ကလေသူ့အမေနှလုံးသားဒိုင်းဆိုတို့ထိလိုက်တာသူလာကြည့်သွားတယ်သူမြင်တယ်သူအောင်းနောက်ထဲမှာဘာမှမှတ်မသွားဘူးဒါပေမဲ့သူ့တမီလေးကပါစမောကိုအိမ်ဆောက်ဖို့ဟောင်ကောင်ဒေါ်လာတရားလောက်လှူပြရစီလို့ပြောတဲ့အခါမှာသူ့နှလုံးသားကိုဒိုင်းဆိုဖခင်ကလှုပ်ပေးပြီးတော့မှကျမတို့ကိုအိမ်သုံးထပ်ဆောက်ပေးလိုက်တယ်။ဟာလေလုယာ။ဖခင်ရဲ့အလုပ်ကျမကတော့ကျမလက်ထက်မှာရှိတာပဲ။ကျမပတ်စံတော်တော်စုတယ်အဲ့တုန်းကလေကျမတရားဟောလို့ရသမျှကျမစုတာ။လမ်းကရသမျှကျမစုပြီးတော့မှကျမမှာသိန်းတရာလောက်တော့ရှိပြီအဲ့သိန်းတရာနဲ့အိမ်တလေးတစ်လုံးတော့ဆောင်နိုင်တယ်ဒါပေမဲ့ဒီလိုအိမ်တော့ရမှာမဟုတ်ဘူးဒါကျမအမြဲတမ်းအဖေကိုပြောတယ်အဖေတမီးမှာသိန်းတရာလောက်ရှိရင်အဲ့ဒါလေးနဲ့အိမ်လေးတစ်လုံးလောက်ဆောက်ပြီးတမီးတို့ကိုယ့်အိမ်ကိုပြန်ရအောင်လို့ကျမအမြဲတမ်းပြောတယ်ဒါပေမဲ့အဖေတို့ကလည်းလက်မကမ်းသုံးထပ်တိုက်ပဲသူတို့ကလည်းသုံးထပ်တိုက်ပဲညီမတွေလည်းသုံးထပ်တိုက်ပဲဒီအုပ်ဆရာမကြီးပဲနော်တင်းတရားတိုင်းအိမ်ဆောက်ချင်တာတင်းအုပ်ဆရာမကြီးပဲဘာကြောင့်လဲဆိုကျွန်မစိတ်ထဲမှာအာအဲ့လောက်တော့ဖြစ်ပါမလားအဲ့လောက်လဲငါအစွမ်းလည်းမရှိဘူးငါမှအဲ့လောက်ကူညီနိုင်မဲ့တငယ်ချင်းလည်းမရှိဘူးငါတငယ်ချင်းတွေလည်းတာမန်လူတွေပဲကျွန်မအဲ့ဒီလိုတွေးတာကျွန်မဘာမက်ဒီတိတ်လှုပ်လဲဆိုတော့ကျွန်မရဲ့လက်ရှိအခြေအနေကိုပဲကျွန်မမက်ဒီတိတ်လှုပ်တယ်ဖယားသခင်ရဲ့တန်နိုင်တော်မူခြင်းကိုကျွန်မကမက်ဒီတိတ်မလှုပ်ဘူးဘုရားကပြောပြီးသားတောင်းပန်ချမ်းစီသမျှထက်သာ၍ထူးခြားစွာပေးမယ်ဖရားလို့ပြောထားပြီးသားဟာလေလုယာဒါကြောင့်ကျမတို့မှာဘလို့ခက်ခဲပဲကြုံကြုံဘလို့ပြဿနာပဲကြုံကြုံလက်ထဲမှာတပြားတစ်ချက်မှမရှိရင်လည်းပဲကျမတို့အမြဲတမ်းဖရားရဲ့ဂတိတော်ကိုပဲဆင်ခြင်ပါအာမင်ဖရားဂတိတော်ကိုပဲဆင်ခြင်ပါဖရားသခင်ရဲ့ဂတိတော်ကိုပဲဆင်ခြင်ပါချစ်တော်ညီကိုမောင်မတို့ဖယားသခင်ကကျမတို့တတ်နိုင်တာထက်ဒါပြီးအများပြားစွာလှုပ်ပေးနိုင်တဲ့ဖယားရှင်ဖြစ်တယ်။ဒါကကျမလက်တွေ့ကြုံရတာနော်။ကျမဘယ်သူစီမှာမှကျမအကူအညီမတောင်းဘူး။ကျမပတ်ဆောင်ဖို့ပဲအမြဲရည်တွက်နေတာကျမ။အမြဲတမ်းရည်တွက်နေပြီးတော့မှအိမ်လေးတစ်လုံးလောက်ဆောင်မယ်။အိမ်လေးတစ်လုံးလောက်ဆောင်မယ်။အိမ်လေးတစ်လုံးလောက်ဆောင်မယ်ကျမစဉ်းစားနေတာ။ပြီးတော့ကျမပတ်ဝန်းကျင်ကိုလည်းကျမကြည့်လိုက်တဲ့အခါမှာဟာငါတငယ်ချင်းတွေတာမန်လူပဲ။နော်ငါ့ကိုအကူအညီနိုင်တဲ့သူမရှိဘူး။ဒါကျမအတွေ့ရတာပဲရှိတယ်။ငါ့ကိုဖျားပေးထားတဲ့ဒီပတ်စံလေးငါဆုထားတဲ့ပတ်စံလေးနဲ့အိမ်ဆောက်မယ်။ဒါပဲကျမစင်ကျင်တဲ့အခါမှာကျမတို့ကြံ့ကြာသွားတယ်။2008မေလတည်းကဖျားเจ้าမှာမိသားစုတွေနေလိုက်ရတာနေလိုက်ရတာ2011နိုဝင်ဘာလရောက်မှပဲဖျားပေးတဲ့အိမ်ကိုကျမတို့ပြောင်းနိုင်တယ်။ဟာလေလုယာ။ဖျားခင်ဟာထိုကဲ့သို့သောဖျားဖြစ်တယ်။ဒါကြောင့်သူ့ရဲ့နှုတ်ကပတ်တော်ကိုကျမတို့အမြဲတမ်းစင်ကျင်ပါအာမင်ဘုရားသခင်တန်နိုင်တော်မူခြင်းကိုကျမတို့ဆင်ခြင်ပါဘုရားသခင်ကောင်းမြတ်ခြင်းကိုကျမတို့ဆင်ခြင်ပါဘုရားသခင်ကျမတို့ကိုတပါးပြီးသောသားတော်တောင်ဆွန့်လွတ်ပြီးတော့ကယ်တင်တဲ့ဘုရားထိုသားတော်နဲ့တကွခတ်သိမ်းသောအရာကိုမပေးဘဲနေမလားလို့ဆင်ခြင်ပါချစ်တော်ညီကိုမောင်တို့အာမင်ဟာလေလုယာဒီကနေ့ကျမတို့မင်္ဂလာရှိသောသူရဲ့အသက်တာဆိုတာကဘုရားသခင်ဒီလိုမျိုးကျမတို့ကိုပို့ဆောင်ပေးတာဖြစ်တယ်ကျမတို့မှာရှိတဲ့ခောက်နေတဲ့ပိုက်ကလေး၃ခုကိုကျမတို့ဖွင့်လိုက်မယ်ဆိုရင်ဘုရားရဲ့ကောင်းချီးကကျမတို့စီကိုတားရိုက်လာမှာပဲ။အာမင်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဘုရားရဲ့ကောင်းချီးကကျမတို့စီကိုစီးဆင်းလာဖို့အတွက်ကျမတို့ကမှန်ကန်တဲ့အကြံဉာဏ်တွေကိုအမြဲတမ်းနားထောင်ပါ။ Godly advice. No, ပြီးတဲ့အခါမှာမှန်ကန်သောသူတွေ Godly people တွေနဲ့ကျမတို့ hang around လုပ်ပါ။ပြီးတဲ့အခါမှာမှန်ကန်တဲ့အရာကိုပဲတွေးပါ
အဲ့ဒါပါလဲဆိုတော့တမချန်းစာဖြစ်တယ်။တမချန်းစာမှန်ကန်တဲ့အရာကိုကျမတို့တွေးမယ်ဆိုရင်ချစ်တော်ညီကောင်မောင်တို့ကျမတို့ရဲ့အသက်တာမှာဘုရားသခင်ရဲ့ကောင်းချီးမင်္ဂလာကဘာဝုစတဲ့ကကဘာဝုစတဲ့ကဘုရားကကျမတို့ကောင်းချီးပေးထားတာဖြစ်တယ်။လူဖန်ဆင်းပြီးတဲ့ကဘုရားကကျမတို့ကောင်းချီးပေးထားတာဖြစ်တယ်။ကျမတို့အသက်တာကိုဖန်ဆင်းပြီးလာနဲ့မင်္ဂလာရှိတော်သူဆိုပြီးတော့မှဖယားကိုယ်တိုင်ကကောင်းချီးပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီကောင်းချီးမင်္ဂလာနဲ့အဲ့ဒီဂတိတော်ဟာဘယ်တော့မှပြောက်သွားမှာမဟုတ်ဘူး။ကျမတို့ကသာနားထောင်တင်တဲ့အရာရှိတင်တဲ့နေရာစင်ကျင်တင်တဲ့အရာကိုမှန်ကန်စွာဖြင့်လှုပ်ဆောင်ဖို့ပဲလိုတယ်ဆိုတာလေးနဲ့ကျမဒီနေ့တိုက်တွန်းခြင်းနဲ့မနေ့ပြန်မှလေးဘုရားသခင်ဖွင့်ပြမယ့်အရာတွေကိုကျမတို့ပြန်လည်ပြီးတော့မှစင်ကြင်ရအောင်ကျမတို့အားလုံးမတက်ရက်ပြီးတော့မှတခြင်းလေးတစ်ပုတ်တည်ဆိုးပြီးတော့မှဆက်ကပ်ရအောင်ဆုံးမှာတော့ကုဏကပြောထားတဲ့အတိုင်းပဲဆရာကနေဆူတောင်းပေးသွားပါလိမ့်မယ်ပရိသတ်ဝါရှစ်တီးမကိုဖိတ်ခေါ်ပါရစေဘုရားရှင်ရောက်တိုင်းကောင်းချီးပေးပါစေyou